Okay, sabi bro. Minglawa. Hello, my Minglawa. Mudu ya jawa. Toto jani bro. Piao to. Jangan kaisa kaisa di si wa. Nayang lo, tai san wa. Jang tai san wa. Mudu bi to. Ba kaisa di le da nen nen shin pya bi mla. Jono ho lo ma tala law pya taw da lo le. Hout de. Bro ba di lo shau. Aing kaisa bo no. Jono aing pyaung mlo sha ni. A lo sha ni yo a lo myo. Ho PC ထုတ်လိုက်ပို့လိုက်ရှာလိုက်ဖွေလိုက်ပြီးတော့ကျွန်တော်အလုပ်လည်းရှာနေရပြအဲ့လည်းပါအကြောင်းပြန်တက်ရတာလည်းပါတယ်အဲ့တော့ကျွန်တော်စကက်ဂျူအတိဖြစ်သွားတယ်ပြီးတော့ကိုကောင်းမြတ်သူကလည်းကိုကောင်းမြတ်သူပါပါပါဖြစ်လို့အကိုလည်းဟိုအေးပြောင်းတယ်ဒီပါလေအေးအေးကချုပ်ခါတာပြေသွားတော့အေးနောက်တစ်ထပ်ပြောင်းတော့အဲ့ဒါနဲ့ရှာနေရတော့အေးပြောင်းတဲ့အချိန်လာတူနေတယ်အင်းတိုက်ဆိုင်သွားတော့အဲ့
ဟုတ်တယ်ဟုတ်ကျွန်တော်ရှင်မာကူမနက်ဘောတော့မျက်စိမာကူအခုဒီမှာအကြောင်းကိစ္စတွေခဏပြီးသွားပြီအကြောင်းကပိတ်ထားတယ်ဆိုတော့အဲ့ဒါရစီပဲဩရပါတယ်လည်းရတယ်ကျွန်တော်ကအကြောင်းတော့ကျွန်တော်အကြောင်းကနည်းတယ်ကျွန်တော်အကြောင်းဩအဲ့တော့ podcast ရဲ့အများကြီးပြန်လာတော့မယ်ပေါ့နော်ကျွန်တော်တို့ဟာအရင်တုန်းကဗာလဲကျွန်တော် episode 2လောက်မှာပြောလိုက်တယ်အဲ podcast တွေလောက်ကြပါမြန်မြန်လောက်ပါကြည့်ချင်တယ်ဒီနေ့ပြန်တရားလုံးပြောက်သွားပြန်လုံးပြောက်ဗာလဲဗောဒီမှာဒီနေ့ပေါ်လာတယ်လောချင်ပါတယ်လောချင်စိတ်တွေရှိရဒါပေမဲ့အဲ့လိုပြောက်သွားတာခဏလေးဟိုနှစ်ယောက်သားရှုပ်ကြတာပေါ့နော်အခုပြန်စတော့မယ်အဲအဲ့တော့ဒီနေ့ episode မှာဗာအကြောင်းနေပြောမလဲတိုက်တယ်မှာတော့ရေးပြပါဦးဗျာဒီနေ့ဟိုတိုက်တယ်မှာရေးထားကျွန်တော်ဘာရေးလို့မဟုတ်ကျွန်တော်စကားပြောရင်းနဲ့စဉ်းစားမိရတဲ့ခုသွားတွေ့လို့ဗောနော်ကျွန်တော်တို့ Apple product တွေအကြောင်းဗောနော်ဆိုတော့ Apple product တွေကတော်တော်ဟိုကျွန်တော်တို့ဒီဘက်ကျွန်တော်တို့ဒီနိုင်ငံသားရောက်တဲ့အချိန်မှာပို့ပြီးတော့အရေးပါညာပြီမှလည်းတော်တော်သုံးလို့ရနေပြီအရင်ခေတ်တုန်းကလို့ဟို 3S ဘာလို့ iPhone 3 လို့ 3S ဘာလို့တော့မဟုတ်တော့ဘူးဗျာတော်တော်တွင်ကျယ်လာပြီ ecosystem တစ်ခုဖန်တီးပြီးတော့နေလို့ရနေပြီအဲ့လိုမျိုးဆိုတော့တော်တော်လည်းသုံးနေကြပါတယ်ပြောစရာတော့မဟုတ်ဒါပေမဲ့အဓိကတော့ကျွန်တော်တို့အမြင်ဗောကျွန်တော်တို့အမြင်ကျွန်တော်အမြင်ရှိမယ်ကိုကောင်းမြတ်သူအမြင်ရှိမယ် Apple product ဆိုတော့အကုန်လုံးပါတာပေါ့နော်ပြီးတော့အခုကလည်း iPhone 15ရာနဲ့ထွက်တော့မယ်ဆိုတော့ဒီဟာတွေအပေါ်လည်းကျွန်တော်အမြင်နေပါမယ်ပေါ့နော်ပြီးတော့နောက်တစ်ခုကဒီ Vision Pro ဆိုတာတကယ်တမ်းပြောရလို့ရှိရင်တော်တော်အပြောင်းလဲတွေအများကြီးပေးနိုင်လိမ့်မယ်ဟာမျိုးတစ်ခုဖြစ်နေတယ်ဆိုတော့ Vision Pro ပေါ်အမြင်လည်းပါမယ်ကျွန်တော် Okay ဆိုတော့ဒီကတော့ Apple product ရဲ့Apple product ကြီးအကြောင်းရကျွန်တော်တို့အမြင်ပါဟုတ်တော့ Apple product ကကျွန်တော်အခု recording လုပ်နေတာ September 6ရက်နေ့ပါနော်အခု6ရက်နေ့ဆိုတော့နောက်တစ်ပတ်လောက်ဆိုလို့ရှင် Apple product ကြီးအသစ်တွေထွက်တော့မှာ September event ရှိတယ်ပါနော်အဲအဲ့ဒါလေးမတိုင်ခင်မှာကျွန်တော်ရဲ့အမြင်လေးကိုချက်လေးပြောတော့အောင်ဒီကတော့အဲ့ event ကို predict လုပ်တာထက်ဆာလို့ရှင်အဲဘာလို့ Apple product တွေသုံးဖြစ်လဲဘာတွေသုံးဖြစ်လဲပေါ့နော်အဲ့ဒါဒီအကြောင်းနဲ့ကျွန်တော်တို့ဆွေးနွေးသွားချင်တာပေါ့ဆိုတော့အကိုမှရှိရဲ့ Apple product တွေအရင်ပြောပြ။ဟာ။ဘာတွေအကိုဘာတွေသုံးလဲ။အရင်တော့ကတော့တိရောတိရမယ်အခုမတိတော့ update က။အခုကကိုဟိုဟာ laptop ကတော့ MacBook သုံးတယ်ပေါ့နော်။ MacBook M1 Max သုံးတယ်။ M1 Max ဟို Pro လား။ 14 inch Pro။ Pro ထက်မြင့်တဲ့ဟာ Max M1 Max Pro ထက်မြင့်တဲ့ဟာ chip နဲ့နည်းပိုကြီးတယ်။အော်အမိုးလေးဟိုမက်စ်ချိန်ဟာ sorry chip ကိုချိန်လိုက်တာမလား chip ကိုတူလားဟုတ်တယ် 14 inch က 14 inch ပဲဟုတ်တယ်မလား 14 inch ပဲဟုတ်တယ်ဟုတ်တယ်အော်နည်းနည်းတူလားအဲ့ဒါလေးတော့လားအကောင်တူတူပဲဟုတ်တယ်မလား vivo pro နဲ့တူတူပဲမလား m1 pro နဲ့တူတူပဲမလားတူတူပဲတူတူပဲဒါပေမဲ့နည်းနည်းလေးပူတယ် heat နည်းနည်းပူထွက်တယ်ပေါ့နော် max ဆိုတော့အခုရဲ့ဒါဟို voice station အိုက်ကောင်ပေါ့အခုလောလောဆယ်ဟုတ်တယ်အဲ့လား main voice station တုံးတယ်ပြီးတော့အခုဟိုဖုန်းကကြတော့အခုပြောနေတာပေါ့နော်ဟိုဒီ podcast မှာတောင်းနေ iPhone 12 mini ဟော mini size လေးကြိုက်လို့ oh sorry ပါရင်းနဲ့ mini ကြိုက်တာရင်းနဲ့ mini ကြိုက်တာအဲဟုတ်တယ်ကျွန်တော်အဲ့ဒါတော့ကျွန်တော်သိလိုက်အခု iPhone မှာတော့ကျွန်တော်သိရယ်ဟိုဖြူရောင်လေးလေးရှေ့ဦးမှာကျွန်တော်တို့ပြဟုတ်တယ်ဟုတ်တယ်အဖြူရောင်လေးလားဟုတ်တယ်ဟုတ်တယ်ဘာဖုန်းတော့အဖြူကြိုက်တယ်ဆိုတော့iPhone 13 mini ပေါ့နော်ဒါပေမဲ့ iPhone နဲ့မကဘူးဟို Samsung နဲ့တောင်းနေဒါကတော့ Samsung S23 Ultra ဒါတော့အကြီးဆုံး mini ရောက် 23 ရာအကိုနောက်ဆုံးဟာဟုတ်တယ်မလား23ရာအကိုနောက်ဆုံးဟုတ်တယ်ဟုတ်တယ်ဒီနေ့ထွက်တယ်ဟုတ်တယ်ဟုတ်ဟုတ် so S23 အဲ့လည်းဖုန်းအဲ့လိုနှစ်ခုတော့တုံးတယ်ပေါ့နော်ဒါပေမဲ့အဲ့ဒါ Apple တော့မဟုတ် so အဲ့ဒါတုံးတယ်ပြီးတော့iPad Pro တုံးတယ်ဒါပေမဲ့ iPad Pro က2020 version တော်တော်ကြာပြီဟုတ် M1 AI မဟုတ်သေးဘူး M1 မဟုတ်သေးဘူး2020သူ့ရဲ့
Now some ba A12 ni A13 ni alu myo ha de. Ai de ya takku ku. A15 tu ba lo A15 bionic chip tu ba. Ba ba le lo ma ti ala le ba. Ala le yo ja hwa hwa net tone. Tu ye magic keyboard ne. Pi lo di pan ne. Magic keyboard ba we ha. O pan ne ba. Magic keyboard ne pan ne. Pi lo ko wash chi ba tone ni la. Wash ka le ma no lo chen na da la. Da mae ho la ma alu pat ni ja a chen ma shi do le. Pat o we da pi le ma pat phit la o tin ne so pi lo. အဲ့ဒါမွေးဖြစ်သေးတာ wash တော့လိုးကျင်တယ် wash တော့အခုလောတယ်မတုံးသေးဘူးနော်အခုတုံးသေးဘူးမတုံးဘူးသေးဘူးဟိုဟာကြတော့ဒီ sound system ပါတုံးတယ်အခု earbuds ပါတုံးတယ်ဟိုဟာအခုဒီမှာ AirPod Pro AirPod Pro တုံးတယ်ဒါပေမဲ့ဒီ podcast ပြောလို့ရှိရင်တော့ဒါနဲ့တုံးတာပေါ့အဲ1ဟုတ်တယ် AirPod Pro first version first gen ဟုတ်ဟုတ်ဆိုအခုဒါဒီမှာရှိရ AirPod Pro ဒါပဲအကုန်ဒါပဲအခုအိုင်ပတ်နဲ့ဟို MacBook နဲ့ကြဘယ်လိုခွဲတုံးတာကိုဘာဘာနဲ့ဘာလို့နှစ်ခုဝယ်ဟာအခုမှ MacBook ကောင်းသားကြီးရှိတာကြီးအော်ဟိုကရေဟုတ်တယ်နော် iPad အရင်ဝယ်ရနော်ဟောအရင်ကတည်းကဟာအဲ့လို Mac computer တစ်လုံးရှိတယ်ပြီးတော့ iPad ရှိတယ်အဲ့လိုခွဲကိုခွဲတာဟောအခုမှ iMac ကြီးရှိသေးတယ်ဒီဟုတ်တာပဲအဲ့လိုက်ရောင်းလိုက်ပြီအဲ့လိုက်ရောင်းပြီးတော့ဒီ MacBook 14 inch ပြောင်းလိုက်တာဟုတ်တယ်အော်ဘာဘာဖြစ်လို့လဲအဲ့ဒါကျွန်တော်သိကြတယ်အိုင်မက်ကဘာလို့အဲ့ဥမာထားလိုက်တော့ဗျာကျွန်တော်တို့ဥမာကျွန်တော်အရင်တုန်းကဆိုလို့ရှိရင်အဲအိမ်မှာဆိုလို့ရှိရင်အဖေရှိကနေပြီးတော့MacBook ပူဇာထားတလုံးရထားလိုက်ပါတော့အဖေဒီမေးလေးဝယ်ပြီး iPad ကထက်လို့ခြင်းပြန်သိလို့ဘာအကြောင်းပြန်ပေးရမှာမသိဘူးဟုတ်မတူတာတော့မတူဘူးကမတူတာဘာမတူလို့ဆိုအမှန်တော့တခုထဲလုပ်လိုက်ကြဒါမဲ့အကောကဟိုဟာ video edit က final cut နဲ့တုံးတာဆိုတော့ဟိုဟာ MacBook ကိုတုံး Mac ကိုတုံးမှတုံးရမယ်ပေါ့နော်အခုတော့ iPad မှာ final cut ပေါ်လာပြီဒါမဲ့အဲ့လိုက်ရအစင်မပြေဘူးအဲ့လိုမပြေဘူးအဲ့တော့ဟို final cut တုံးဖို့အတွက်ကို MacBook တုံးတယ်ပေါ့နော်iPad ကြတော့အဲ့လိုအဓိကစာရေးဖို့အဲကြောင့် iPad လေးဝယ်ထားတာ။ Pen ဝယ်ပြီးထားပြီးတော့ thumbnail ရေးတာလို့ပေါ့အဲ့လိုမျိုးပေါ့ thumbnail လောက်တာလို့ photo အဓိက photo editing ပေါ့ photo editing နဲ့အဲ့လိုမလုပ်မလုပ်အမှန်အဓိကကဘာလို့လဲဆိုစာရေး notes ရေးတယ်ကွာအဲ့လိုခေါင်းထဲမှာပေါ်လာတဲ့ဟာတို့ရှိရဲ့ဟိုကလက်နဲ့ရိုက်လို့ရှိရင်တခါကျရင်လက်နဲ့ရိုက်တဲ့ feeling နဲ့စာနဲ့ရေးချတဲ့ feeling မတူဘူးမတူဘူးဟုတ်တယ်အဲ့လိုရေးချလိုက်ပို့ပြီးတော့မှတ်မိတယ်လို့ပဲပြီးတော့ idea ပို့ထွက်တယ်အဲ့တော့ iPad လေးထုတ်ပြီးတော့ rule တော့ရေးချလိုက်တယ်ရေးချပြီးတော့အဲ့လိုတင်ထားတယ်ပေါ့နော်အဲ့လို notes တွေပဲ notes တွေလောက်တာများတယ်ပြီးတော့ဟိုတစ်ခါကြာလို့ရှိရင် MacBook ဖွင့်ပြီးတော့မတုံးချင်လို့ရှိရင်ဒီ iPad နဲ့အဲထားပါတော့ဟိုအဲ reply ပြန်တာကွာ messenger မှာ reply ပြန်တာလို့ပြောတယ်မလားဟို email လေးပါလေးစစ်တာပါအဲ့လားဆိုလို့ရှိရင်ဒီ iPad ကိုတုံးတယ် MacBook ကြာတော့လုံးဝအလုတ် edit ဟုတ်လို့ရှိရင် game ဆော့တယ်အဲ့လားပေါ့အဲ့နောက်ခုပဲလုပ်တယ်အာ iPad ကအဲ့တော့ကို7နဲ့ဘောပဲမတုံးတာတော့ကြာပြီပေါ့အဲ့လိုသဘောပေါ့မတုံးပြတော့ဘူးပေါ့တော်တော်ကြာပြီတော်တော်ကြာလေဟုတ်တယ်ဆိုင်းရတော့ဘာပဲတော့ iPad မှာ digital wall တွေရောက်နေအောင်လုံးဝဟုတ်တယ်ပြီးတော့ဟိုဟာ Samsung နဲ့ဟိုဟာဖြစ်တော့ Samsung S23 Ultra လည်းသူကပန်ပါလေအရှေ့ကျအခုနောက်ပိုင်းအဲ့ဒါလည်းပြောင်းရေးတယ်အပြင်ဒီမှာပန်လေးလေအပြင်သွားလို့ရှိရင်အောက်ကပြင်သွားရင်ကောင်းလေးပါအေးဟုတ်တယ်သူအောက်ကတင်းထားလို့ရတယ်သူ S version ဟိုဟာပန်ပေါင်းလိုက်တယ်နော် Note Note ကဟိုဟာအရင်တော့ Samsung ဆို Note အရင်ကြိုက်တယ်ဒါပေမဲ့ Note ကဟုတ်တယ် Note ကျွန်တော်လည်း Note ကြိုက်တယ် Note ကတက်လိုက်တာဆိုတော့ Note မရှိတော့ဆိုတော့ Note ကမရှိတော့ဘူး S မှာအဲ့ကောင်ပန်ပါလာတော်တော်လေးကြိုက်တယ်အဲ့ပန်နဲ့တော်တော်သုံးဝင်တယ်ဒီကကွာအဲ့ခြာရေးချင်တာဒါဆိုတော့ကျွန်တော်ပြောလို့ရပါဘူးဘာလို့လဲကျွန်တော်အချိန်မှာအကောင် idea အကောင်လုံးရေးတာစာအုပ်ကြီးအော်ဟာလာစာအုပ်ကို iPad ပြောင်းလို့နေအခုစာအုပ်ကြီးအဲ့စာအုပ်ကြီးပြောင်းဝင်တိုင်ပတ်နေကျွန်တော်အကောကကိုကြတော့ပြောင်းပြန်ပါသလားအခုလေ iPad မှာအရင်လောက်တာများပြီးတော့ရေးတာများတော့နောက်ပိုင်းအဲ့လိုစာအုပ်ပြောင်းရင်ကောင်းမလားစဉ်းစားမဟုတ်တော့ iPad တုံးလို့ရှိရင်ဟို distraction အရင်များတယ်ပါသလားအဲ့လိုရေးနေတော့တုံးကတော့ note လေးရတက်လာပြီဟာပါလဲမသိဘူးတော့တိုက်အဲ့မှာအချိန်နဲ့ရမ်းကုန်ရောအဲ့လိုမျိုးနေဖြစ်တယ်အဲ့တော့စာအုပ်လို့ရှိရင်အဲစာအုပ်ဆိုအချိန်မကုန်ဘူးကွာစာအုပ်လေးပြောင်းရင်ကောင်းမလားစဉ်းစားနေတော့ပြီးတော့အခု sound system ကကြတော့အခုအဲ့ဟိုဟာအခုငကြက်ကကြတော့အဲ့1အဆင်ပြေတာအခု AirPod Pro ကအခုကဘာဖြစ်လဲဆိုတော့ဟိုဟာဗာလဲ noise cancellation နည်းနည်းတိုင်ပတ်နေပြီဒီကောင်ပြောင်းလဲရတော့ပဲအခုဒါတုံးတာဖတ်ကလေးကတုံးတာအခုတော့3နှစ်ခွဲလား4နှစ်လားလောက်ရှိတော့မယ်ထင်တယ်3နှစ်ကျော်တော့ရှိပြီကွာဆိုတော့ဟိုဟာဟို noise cancellation ကအလုံးမလုပ်တော့ခါကြတော့ရှိရင်ជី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 နဲ့အတန်နဲ့ဝင်နေအဲ့တပ်ပြတော့လဲစင်မပြေကျွန်တော်အလုတ်ကအကိုတယောက်လဲ1သုံးတာဖြစ်တယ်ဂျေးဂျေးဖြစ်တယ်တဲ့ဟုတ်တယ်ဟုတ်တယ်အဲ warranty ကလည်း3နှစ်ကျော်ပါတယ်ဆိုတော့မရတော့အဲ့တော့အေးပေါ့အဲ့အတက်နေလဲအော်အဲ့တော့ကျွန်တော်တူးလေးကိုခဏစောင့်တာ
pro 2 pro 2 อ่ะရှိရမှာလားဩတိုက်ပါမှာပြဘာလာလဲမသိနေဘူးတင်လားအဲ့တော့မဝယ်သေးပဲနဲ့ခဏစောင့်နေဘာတည်းများ Pro 3များလာမလားဘာလဲပေါ့နော်နည်းနည်းစောင့်လိုက် Pro 3လာရင်တော့ကြေကွဲပြီပဲပြောလို့တော့လည်းမရဘူး Pro 2တွေကဒီမှာဈေးအရန်ချာနေကျွန်တော်တို့ရှိမှာဖတ်တာအဲ့လို200အောက်တယ်ဒေါ်လာ200ပဲရှိတယ်ဟုတ်လားဟိုတန်းစားထွက်တယ်200နဲ့ပဲရောင်းနေတာအဲ့လိုဘာလဲဘာလဲ260တန်းကို200နဲ့ပဲရောင်းနေတာစားထွက်တယ်ဒီမှာဒီမှာ Amazon မှာလည်း200နဲ့ပဲရောင်းအဲ့ဟုတ်တယ်Best Buy မှာလည်းအဲ့လောက်တည်းပဲ။ဘာကျွန်တော်စဉ်းစားနေဘာလို့စားထွက်တယ်ကအဲ့လိုကြီးဈေးကြီးချတာလည်းမသိဘူး။ဘာလဲတော့မသိဘူး။ကျွန်တော်ထင်တာကအဲ့လိုထက်ထွက်ဖို့ရှိလို့လားဘာလဲမသိပါဘူး။တခါခုပုံလဲလုံးမှုရှိလို့ဒီကောင် old model ဖြစ်သွားမှာမဟုတ်လို့လားမသိဘူး။အပြောတတ်ပါဘူး။ So ကျွန်တော်မှတော့အခုလိုမျိုးအကျန်းနေတော့မကြည့်ဘူးကော။ရှိပါတယ်ဘယ်လိုပါလဲ။ MacBook ကတော့ဟိုဟာ M1 MacBook Air အဲ့ဒါကကျွန်တော် 2021 ခုနှစ်ဟိုလောက်တည်းကဝယ်ထားတာ။အောက်တိုဘာစက်တင်ဘာအောက်တိုဘာလောက်တည်းရမတော်ခင်ရန်ကုန်ကဝယ်သွားတာပေါ့ဟုတ်တယ်ရန်ကုန်ဝယ်သွားရန်ကုန်ဝယ်တော့ဒေါ်လာအဲ့တယ်ဒေါ်လာ1200 18သိန်းပဲပေးရအဲ့တော့တန်တယ်တန်တယ်အဲ့ပြီးတော့အဲ့လာပြီးတော့အဲ့ပြီးတော့အဲ့တုန်းက iPhone 7 Plus ပဲကင်သေးတယ်ဒါပေမဲ့ဒီလာကန်နေကြတော့ကျွန်တော်တက်တင်းပြောင်းလိုက်တယ်ရိုးတက်တင်းပေါ့အဲ midnight color လေးအမဲရောင်လေးအဲ့ဒီပြောင်းလိုက်တယ်ပြီးတော့ဒီကိုရောက်တော့ကျွန်တော်အဲ့တက်တင်းနဲ့ဟိုဟာနဲ့sim card ထည့်လို့မရဘူးဗျာတော့ထည့်ရထည့်လို့မရဘာဖြစ်လို့ထည့်လို့မရလဲမသိဘူးကျွန်တော်ဖုန်းမှာဖြစ်နေတာဒီက sim card ကိုထည့်လို့မရဘူးဟုတ်တယ်ထည့်လို့မရတဲ့အဲဖုန်းသလုံးဝယ်လိုက်ရတာ eSIM ထည့်လို့မရလို့ဖုန်းသလုံးတော်တော်ထပ်ဝယ်လိုက်ရအဲဖုန်းလုံးထပ်ဝယ်လိုက်တော့အဲဦးလေးဝယ်ပေးရဒီဖုန်းကဟိုက13 pro max 13 pro max အခုတော့အဲ့အနေရိုက်ထားတာဗောနော်ပြီးတော့ပြီးတော့ဗာရှိသေးတယ်ပြီးတော့ဒါပဲဒါပြီးတော့ဟိုကငကြက်ကြတော့Pro 2ကျွန်တော်အခုတက်ထားတယ်ဟာအဲ Pro 2ကောင်းလား Pro 2ကောင်းတယ်အဲလေဟာ focus ကြီးဝင်သွားကြအိုးချစ်စင်အေးအဲ့ဒါပြီးတော့ငငယ်ရှိကျွန်တော်ကဟိုလက်ဆောင်ဝယ်ပေးထားတာကကျွန်တော်အဲ့ရှိရဗျာအဲ့ဆိုအဲ့ဟာကြီးလည်းကျွန်တော်သုံးတယ်ဟိုတနေ့ဟိုတနေ့တော့ဟိုပေါ့နောက်ဆုံးကျွန်တော်ဟိုမှာ podcast မှာသုံးတယ် Pro Max ဟာ sorry Apple Max Pro Max မဟုတ် Apple Max တော့နေပြီးတော့အဲ့ဒီမှာရှိတယ်ဒီမှာ app you app 3ဒါအဲ့ဒါတခါတည်းတုံးတယ်အဲ့ခေါင်းမတူ3ရတော့ခေါင်းကအလိုအလုံးကြီး okay အဲ့လည်းတုံးတယ်ပြီးတော့တုံးပြတာကိုကျွန်တော်ပြောပြပါဘောနော်ရှိတာရှိတဲ့ဟာတော့ခုနကဟာပြီးသွားပြီ bro တုံးပြတယ်အဲ့လိုပြောငချက်တည်းအများကြီးတုံးတာဆိုတော့ဟိုဘဲအချိန်ပါဘာလို့ငချက်အများကြီးဝယ်ထားရလဲဘာကွာလို့လဲတခုပဲတုံးရင်အဆင်မပြေဘူးလားပြီးတော့အဲ့လိုကျွန်တော်ရဲ့ဖုန်းမှာအဲ့လိုတုံးလေးခုချိတ်လို့ရလားရတယ်Apple ကအဲ့တခုတော်တော်မိုက်တာလေ switch ရတယ်ဗျာတလားထားလိုက်ပါတော့ကျွန်တော်ဖုန်းသုံးနေရမလားဖုန်းနဲ့ကျွန်တော်ဟိုမှာနှစ်ချက်ဒီဟာနဲ့ချိန်ပြီးဖုန်း read ပါထိုင်ကြည့်ပြီးွားလို့ရှိရင်ဖုန်းကို lock လုပ်လိုက်ပြီးတော့ချလိုက်ပြီးတော့ computer သွားကြည့်ရင် bug ဆိုဟိုပြောင်းအောင်အေးအဲ့လားတော့ဟုတ်တယ်အဲ့လားဟုတ်တယ်အဲ့ဘာဘလို့လောက်တာလဲတော့ကျွန်တော်လည်းမသိဘာ mouse လောက်တာ cursor လောက်တာကိုကြည့်ပြီးတော့ဟိုဖြစ်တာလားဘာလားတော့ကျွန်တော်လည်းမသိတင်းဆိုအပေါ်မှာ connect လုပ်မလားဆိုပြီးပေါ်လာအနှိပ်လိုက်အောင်မယ် connect လာတခါလေးဆို audio တော့ပြောင်းသွားဗျာအဲ့ဒါဒီတစ်ခုပဲမလားနောက်တစ်ခုပြောင်းလိုက်ရောဘယ်လိုဖြစ်သွားလဲနောက်တစ်ခုပြောင်းလိုက်ဥပမာထားပါအခုကျွန်တော် Apple Max တက်လိုက်တယ်မလားတက်လိုက်ရင်လည်းအဲ့လိုပြန်ပေါ်လာရောဒီမှာတင်းဆိုပြီးရောဟုတ်လားဟုတ်တယ်ဒါပေမဲ့ဖုန်းပြန်ချိန်ရတယ်ဖုန်းကတော့ auto မရအောင်ဘာဖြစ်ဟို MacBook ဖုန်းမှာရတာဖုန်းကမရအောင်ဩဖုန်းက auto လုံးဝလုံးလုံးမရအောင်အဲ့တော့ဘာဖြစ်လို့အခုနာမေးရမေးကုန်ဘာလို့အဲ့လိုအများကြီးဝယ်လာလဲဒါကကျွန်တော် personal တုံးတာ2က Pro 2ကကျွန်တော်ရဲ့တကယ်တုံးတဲ့ဟာဆိုတော့ဒီမှာကျွန်တော်ကငကြက်ကအရန်လို့ရဗျာအရန်လို့တော့တခါတလေ emergency ဖြစ်နေတဲ့အချိန်ကြလို့ရှင်ဒါယူဟိုပုံနေတဲ့တခုယူသွားလိုက်တယ်ဗျာသူငငယ်လေးကျွန်တော်လည်းလှည့်ပြီးသုံးနေတာကျွန်တော်နှစ်ယောက်ပေါင်းသုံးခုရှိတယ်ငကြက်သုံးခုရှိတယ်အဲ့လိုတခုအာမသွင်းမိတာတော့ကုန်နေတာတော့ငကြက်မပါသွားလို့မရဘူးဗျာကျွန်တော်တို့အဲ့လိုဖြစ်နေငကြက်မပါလို့ရှင်လူကဟိုအဓိပ္ပာယ်မဲ့နေလဲသွားရတာဘယ်လိုကြီးလဲမသိဘူးဗျာတလားပြင်subway station မှာအရန်နားကြီးရောAirPod 3 နဲ့တောင်မှအဆင်မပြေဘူးတွေ့ရတာ3က noise cancellation မပါဘူး UU AirPod 3ကမပါတော့အဲ့ဒါတော့အဆင်မပြေဘူးအဲ့တော့အဲ့ကြောင့်မို့လှည့်သုံးတာဆိုတော့အကြိုက်ဆုံးတစ်ခုကတော့ရှိရပါတော့အဲ့ဒါတော့ကျွန်တော်ပြင်ပြပြမယ်ပြီးတော့နောက်ထပ်သုံးတာဆိုလို့ရှင်ငငယ်မှာ Air MacBook ဟာ Air ရှိရ M2 မဲအောင်ဟို notch ကြီးနဲ့ဟာအဲ notch အဲ့ဟာလည်းသုံးပြတယ်သုံးပြတော့အဲ့ဟာတော့စိတ်ထဲမှာမတန်ဘူးလို့ထင်တယ်အဲ့မတန်အခုလောလောဆယ်ပေါ့နော်ဘာလို့လဲဆိုတော့1နဲ့2နဲ့ဘာမှတိတ်မကွာဘူး
performance တိတ်မကွာဟုတ်တယ်เนาะမကွာ1 entry life ပဲကွာမနေတူတယ်ဟုတ်တယ်ဟုတ်တယ်ပြီးတော့ဟိုဟာdisplay ကတော့တော်တော်တည်တာဟိုကောင်ကြီးက link ထိနေတာဟုတ်တယ်အဲ့လိုအဲ့ဒါပဲဆိုတော့နှစ်ချက်အကြောင်းပြောရလို့ရှင်ဗောနော်နှစ်ချက်အကြောင်းပြောရလို့ရှင်အကိုကြိုက်လားအဲ့ AirPod Pro Pro ကြိုက်တယ် AirPod Pro ကြိုက်တယ် AirPod Pro အခုပြတ်နေတော့နည်းနည်းလေးတောင်ဟိုစိတ်မကောင်းဘူးဗောနော်ဟိုဒါပဲပြဝဲရောဟုတ်မလားအဘာဖြစ်လို့ဒီဟာ AirPod Pro ဒီ first gen တော့မှလိုချင်တာကောင်ရနေပြီကွာ Pro 2ကပါပါလဲတော့မသိဘူးဘာကွာလဲတော့ Pro 2ကအခုဒီမှာဟိုအခုဒီကောင်တို့လာအခုအတန်တိုးသွားပြီအဲ့လိုမျိုးอ๋อ volume ချိန်လို့ရတယ်ဒီမှာ volume ပါပြီးတော့ဟိုဟာကြော်လို့ရတယ် pause လို့ရတယ်အဲ့လိုလိုလေဒါမဲ့မလို့ဘူးလေအဲ့လားတွေကဘာဖြစ်တော့ဟိုဒီဖုန်းနဲ့လည်းလုပ်လို့ရပြီဟိုက volume မှာဖုန်းနဲ့လုပ်လို့ရတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြီးတော့ pause ဒီက airpod မှာကြိုက်တာအဲ့ continuity ကြိုက်တာပါเนาะဒီဖုန်းကနေပြီးတော့အဲ macbook ပြန်လို့ရှိရင်ဒိုးကနေပြောင်းမှာဘာမှနှိမ့်ချမလို့ခါတဲ့အကုန်ပြောင်းအဲ့ဒါကြိုက်တယ်ပြီးတော့အဲ့လိုညချက်လေးချက်လိုက်ရင် pause ဖြစ်တာအဲ့လားလေးကြိုက်တယ်ညချက်လိုက် pause ဟုတ်တယ်အခုကိုဒီဟာတောင်းတယ်ကွာဒီဟာ audio technique ကထုတ်တဲ့ဟာအကောင်ကကြတော့အဲ့လိုမရဘူး pause ဆိုတော့တော့နှိပ်ရတယ်တော့နှိပ်မှာ pause လို့ရတယ်ဒါပေမဲ့ဒါကတော့ podcast အတွက်တောင်းတာပေါ့နော်ဒါ professional အတုံးတဲ့ပုံစံမျိုးပေါ့MKBHD inspire အာလေကျွန်တော်ကကြာအခု airpod နဲ့ပဲနားထောင်နေရအခုလိုတန်နေဒါပေမဲ့အဲ့ဟို podcast ကျွန်တော်လုပ်လို့ရှင်လေဒီ headphone ဆွတ်ထားရတဲ့ feeling ကပုံမှန်တယ်နော်အဲမိုက်တယ်ဗျာဒါကလေး feeling အဲအဲ့လိုလေအဲ့လိုတော့ရှိတယ်ဆိုတော့ကျွန်တော်အခုဒီဟို airpod တွေတုံးကြည့်ရတော့အခုလောလောဆယ်ပဲကျွန်တော်ရှင်မှာရှိရတုံးကဒီထွက်ထားရတဲ့မှာနောက်ဆုံးဟာပဲတကယ်တော့နောက်ဆုံးဟာပဲဝဲဝဲနဲ့ကျွန်တော်လည်းအဲ့လိုဖြစ်သွားတာဟိုကြီးရွယ်ပြီးဝယ်ရတော့မဟုတ်ဘူးအဲ့တော့ဟို airpod mask အကြောင်းပြောပြအောင်လား airpod mask ကကျွန်တော်မနေ့တုန်းကဒီဟာအကုန်နဲ့ပြောမယ်ဆိုတာအစီအစဉ်ရှိတော့ကျွန်တော်ကြောင်းအဲ့ဒါယူသွားကျွန်တော်ဘာ airpod မှမယူပါအဲ့ကောင်ယူသွားဗျာဘာဖြစ်လဲဆိုတော့ကျွန်တော်ကအခုဒီယောက်ျားလေးတွေအားဖြင့်ဟိုဒီတစ်ချိန်နဲ့တစ်ချိန်က K ပြောင်းတဲ့ဟာမတူဘူးလေတချို့ K တွေက gel လင်းညာမလို့ကျွန်တော်အခု K က gel လင်းရမှာအခုဒါတော့ gel မလင်းလို့တပြင်းကနေမလို့ကောက်တာတွေပဲဖြစ်မှာဆိုတာဒီလိုမျိုးဖြစ်အဲ့လိုမျိုးဆိုတော့အကြောင်းတော့ gel လင်းသွားတော့ gel နဲ့အဲ့ဟာနဲ့ကဘလို့မှအဆင်မပြေဘူးဩပြီးတော့အဲ့လိုသပင်ကြီးကအဲ့လိုပြပြကြီးဖြစ်တော့ရုပ်ကိုအမှန်တမ်းမှကြည့်လိုက်တော့ဒီရဲ့ရုပ်ဆိုးတာဗျာအဲ့ဟိုဟာကြီးနဲ့မစက်ကြီးနဲ့ပြောအဲ့ဒါတကြောင်အဲ့ဒါတကြောင်နောက်တစ်ခုကအခုကျွန်တော်တို့ဘာဖြစ်လဲဆိုတော့သူကအလကားတက်တက် Apple product ဈေးကြီးရတော့မဟုတ်ဘူးပြတလားအဲ့ဒီအခုဒီ cushion လေ Apple Max မှာ cushion ပါတယ်လေအထက် cushion ဖြုတ်လို့ရတယ်လွယ်တကူအဲ့ဒါနဲ့သူကအဲ့ဟုတ်တယ်ဖြုတ်လို့လည်းရတိုက်မြင်နေတယ်သူကပြုတ်ကြရော magnet ကအရင်မကောက်အောင်ပြောချင်တာအဲ့ဒါနဲ့ငငယ်တခါအဲ့လိုအပြင်ယူသွားတော့သူတစ်ဖက်ကပြုတ်ကြပြီးပျောက်သွားပျောက်သွားတော့ကျွန်တော်တို့အဲ့ဒါကိုပြန်ဝင်မလို့ဆိုပြီးတော့ကြည့်တော့အဲ့ဒီတစ်စုံကို $80 ရှိတယ်ကျွန်တော် Apple Max ဝယ်နိုင်တာဗျာတလားအဲ့လိုပြန်ဝယ်ဆိုတော့မဝယ်နိုင်ဘူးဗျာအမျိုးဝါးရတယ်အဲ့ဒါနဲ့ကျွန်တော်က Amazon ကနေပြီးတော့ဒီ30တန်း35ကျပ်တန်းအဲ့ဒီ cushion လေးဝယ်လိုက်တော့မတူတော့ဘူး fee ကဘာမှမဆိုင်ဘူးဟာလားဘာလို့ဟုတ်တယ်မတူဘူးလုံးဝမတူတော့ noise cancellation တွေပါရတာမတူတော့ဘူးပြီးတော့သူ့ရဲ့ဒီဟို surround sound system တို့ဟာမျိုးတွေအဲ့ sound system အတော်တော်ကြီးကိုတိုင်ထိကြိုက်ပါဗျာအဲ့တော့အဲ့လိုမျိုးဖြစ်နေအခုတော့ဆယ်ပြီးတော့နောက်တစ်ခုကအကြာကြီးတက်လို့ရှင်လမ်းတော့အရန်ပူတယ်နာပူလာဒီနာကြီးအုံလာအောင်အဒါတော့အကွာ headphone နိုင်ဖြစ်တဲ့ဟာပြောချင်တာ Apple Max မှာလည်း$500ကျော်သာပေးရပြီမဲ့ဖြစ်သေးတယ်ဖြစ်သေးတာပဲဆိုတော့အဲ့ဒါ headphone ကမကောင်းတဲ့ဟာပေါ့နော်ဆိုတော့ Apple Max ကဘယ်နေရာမှာကောင်းလဲဆိုတော့အိမ်မှာပဲဒီ computer ရှေ့လေးမှာတွတ်သူထောင်တာအိမ်မှာဇင်ခံပြီးတော့တောင်းရင်အဆင်ပြေတယ်အိမ်မှာထိုင်နေတဲ့ AC အဲ့လေးတက်ထားပြီးတော့ဇင်ခံတဲ့ဟာမျိုးလို့ပြောလို့ရတယ် daily use မှာလုံးဝအဆင်ပြေမှာမဟုတ်ဘူးဘလို့မှလည်းကျွန်တော်တောင်းကြည့်ဘလို့မှလည်းအဆင်မပြေဘူးဟိုတော်တော်ကတိတယ်ပြီးတော့နောက်တစ်ခုကဖုန်းပြောလို့ရှင်အစုံဆုံးကအဲ့ AirPod Max AirPod 3 အောင်မှာအတန်တော်တော်ကောင်းတယ် AirPod Max ကအရန်ဆုတ်တာဖုန်းပြောရင် mic ကတော်တော်ဆုတ်ပြတ်တာအဲ့လိုမျိုးဂျေနဲ့တခါကျရင်တော့ကြားအောင်ကြားရအောင်အဲ့လိုမျိုးဖြစ်တယ်ဩဩဆိုတော့အခုတော့ဆယ်ကျွန်တော်တို့အဆင်ပြေဆုံးဟာတစ်ခုယူရဆိုရင်တော့အခုသုံးတဲ့ဟာမျိုးပဲ AirPod Pro Generation 1နဲ့2နေရတော့တိတ်မကွာဘူးဗောနော် Pro ကတော်တော်အဆင်ပြေရဲ့ဒီဟိုက2မှာအခုရှိမှာ transparent mode ပါလားပါတယ်ပါတယ်เนาะအဲ့ဒါတူတူပဲ Pro 1မှာစားကျွန်တော်တူတူပဲ AirPod Max မှာကကြတော့ transparent mode နဲ့ဟိုက2မျိုးပဲပါကျွန်တော်ရှိမှာ3မျိုးဖြစ်သွားဟုတ်တယ်မလား transparent ပါတယ် default ပါတယ် noise cancellation 3မျိုးလုံးပါတယ်ဟုတ်တယ်ပါတယ်ဟုတ်တယ်ဟုတ်တယ် default ကကြတော့ရိုးရိုး earphone တက်ထားတဲ့ပုံစံမျိုးဟုတ်တယ်အဲ့ပြောချင်တာကျွန်တော်ကဘယ်လိုဟိုဖြစ်လဲဆိုတော့ noise cancellation level 1 level 2လို့ကျွန်တော်တတ်မှတ်လိုက်တာ transparent ကအပြင်အထန်ကြားနေရတယ်
noise cancellation level 1ဆို default ဖြစ်သွားတယ်ပြီးရင်တကယ် noise cancellation လို့လုံးဝပျောက်သွားတာအဲ့လိုမျိုးဆိုတော့အဲ့ဒါလည်းပါတယ်ဆိုတော့အဆင်ပြေတယ်ပြီးတော့ဒီ account တက်ထားတာလीကျွန်တော်9နာရီလောက်ထိတက်ဘူးပဲဆိုတာလုံးဝနာရီလို့လုံးဝမခံတာလုံးဝမနာဘူးဟုတ်လားဟုတ်လားအထဲတည်းကအဲ့ earbuds ဟိုဟာ size ဒါတေချာပြောင်းလိုက်ကျွန်တော် access bro 9နာရီတောင်တော့ဘာတွေနားထောင်နေလို့လဲဘာလို့မချွတ်တာလဲကျွန်တော် battery လောက်ခံတာလीမခံဘူးလीအလုံးလုံးကျွန်တော်တက်ထားလीဒီဘက်နဲ့တက်ထားရမလားတစ်ဖက်တက်လိုက်ဟိုကပြောင်းလိုက်ဒီဘက်ပြောင်းလိုက်ပြီးရင်တစ်ခါကျရင်နှစ်ခုလုံးပြောင်းလိုက်ပြောရလို့ရှိရင်အားသွင်းရင်15မိနစ်ဆိုခဏတော်တော်ပြန်ပြေဗောဒီကောင်အော်ချွတ်ရှင်ခဏလေးချွတ်ပြီးအားသွင်းရင်အလုံးလုံးရင်ဗားဒီနားထောင်ပြလဲအဲပေါ့ကတ်စီဗောပေါ့ကတ်စီနားထောင်နေအော်ဒီယိုဘုတ်တင်နားထောင်နေအော်နောက်ဆုံးဘာဖြစ်လာလဲဆိုဘလော့တွေဟိုကအဲ့လိုအတန်နေပဲနားထောင်တော့ကြောင်းကြည့်ကြရမရှိတော့ဂျန်ဂျန်ကိုပေါ့ကတ်ကိုပြန်နားထောင်နေအဲ့လိုမျိုးတုံးတာပေါ့နော်အဲ့ Apple Master ပြီးတော့လုတ်လုတ်ဘူးလေဒါမှမဟုတ်အဲ့ဒါကြတော့ကျွန်တော်တို့အလုပ်ကမရဘူးလို့ headphone ကြီးနဲ့ကြတော့နည်းနည်းရုပ်ပေါက်လို့ရုပ်ပေါက်ရုပ်ပေါက်ဟုတ်တယ်ရုပ်ပေါက်ပြောတော့မပြောဘူးဒါမှမဟုတ်ကျွန်တော်လည်းမလုတ်တော့မလုတ်ဖြစ်ဘူးအဲ့တော့အသုံးပြုတော့ Apple 3ကြတော့တော်တော်ဟိုရွံစရာကောင်းတဲ့ product တွေမှာပါတယ်အရန်နာတယ်နားလीကျွန်တော်နားမှာအနာရီပဲဖြစ်သွားတယ်လားဒီကောင်းကဒီကောင်း AirPods 3อ่ะကိုလည်းလောကမချိုက်ဘာဖြစ်တော့ဟို3တုံးမဲ့အတူတူတော့ Pro 1လောက်တုံးတာပိုကောင်းမယ်လို့ထင်တာပဲ3อ่ะပြီးတော့ဟိုသူကဟိုတိတ်လက်မရောရောက်ထင်တယ်မပြောတတ်ဘူးဟိုသူတို့ဟို free pay နေရာပဲတွေ့တယ်အဲ့လို student discount နေဆိုလို့ရှိရင် free pay တယ်လေဟိုဟို iPad ဝယ်ဒါတွေတုံးပေးတယ်လို့ပါအဲ့လိုမျိုးပေးတယ်အဲ့ဟာတွေမှာပဲအဲ့လိုပြန်ရောင်းတဲ့ဟိုဟာတွေပဲတွေ့တယ်ဒါပေမဲ့အဲ့လိုသူကတိတ်မချိုက် Pro ပဲပိုချိုက်တယ်ကျွန်တော်အဲ့ AirPods 3ကိုဟိုဖြစ်နေကျင်အရင်တော့အတိုင်းပဲထက် 1 တော့ Apple 1တော့ဟာတည်းဆိုတော့အဆင်ပြေတယ်အဲ့ကောင်လေးကဒီဇိုင်းအရာရောဒီဟိုပြုတ်ကြတာမပြုတ်ကြတာအရာရောတော်တော်ဟိုခိုင်နေတယ်မှာပါတယ်တင်မလားကိုဟိုပါလေဟိုကျိုးနေတဲ့ချက်ကိုသူကျိုးဖြောက်လိုက်တဲ့ဟာလေးဒုတ်ချောင်းလေးစီအဲ့ကောင်လေးကတော်တော်အဆင်ပြေတယ်အဲ့ရနေဘာလို့ဒီလိုပုံစံကြီးပြောင်းလိုက်လဲဘူးတို့ကြီးလုံးလုံးကြီးအကြီးဆိုတာနားနဲ့လုံးဝမဆန့်အဲ့ဒါကြီးအဲ့ကျွန်တော်တက်မဟုတ်ဘူးငငယ်တို့ပါတက်လို့ရှင်တယ်အဲ့နားမှာဒီမှာတကယ်အနာပါဖြစ်တာဟိုနီရဲပြီးဒီမှာသွေးတွေပါထွက်လာဟောဟာဟောဆိုးရယ်ဒါ Apple Fair product ပေါ့3ရဟုတ်တယ်အဲ့လိုပြောလို့ရတယ်3ရအဲ့တော့ဝင်တော့အဲ့ပါမကြိုက်တဲ့ product တွေပါလိမ့်ရှိတယ်လေကျွန်တော်ပြီးတော့ကျွန်တော် watch fan မဟုတ်ဘူး Apple watch fan လုံးဝမဟုတ်ဘူးကျွန်တော်ကနာယီကိုရေးတယ်ကြိုက်တယ်သူမဟုတ်လို့လားမသိဘူးနာယီရမ်းကြိုက်တယ်ကျွန်တော်နာယီရမ်းကြိုက်တော့အဲ့နာယီရဲ့အဲ့လို stainless steel ကိုပါတော့အဲ့လိုမျိုး feeling တွေကိုကြိုက်တာအဲ့လိုပါရင်းညာနာယီလိုမျိုးကြီးတို့ကြီးရှောက်လို့လို့ရတယ်အစင်လို့ရေးဘူးကျွန်တော်ဘယ်လိုမှကျွန်တော်စိတ်က Apple Watch မှာ stainless steel ဟိုရှိတယ်မလား strap ရှိတယ်မလားအတည်ရအဲ့ဒါလည်းကျွန်တော်ပတ်ကြည့်ဘူးလေအစင်မပြေဘူးအခု ultra တော့ကျွန်တော်မကြိုက်ဘူးမှန်းလားပြောရင် ultra ကြီးကအရင်ကြီးပြီးတော့အလုံးလိုက်ကြီးတော့ဟိုကျောင်းကြီးပါဖြစ်လို့မရတာပဲရှိတာဗျအဲ့လိုကျွန်တော်ဘာလို့ဖိတ်တာလဲကောင်းပါတယ် Apple Watch ကောင်းပါပါဘာလို့မသုံးသေးဘူးပြီးတော့ငငယ်ပြောတာတော့ငငယ်မှာရှိရတော့ငငယ်ပြောတာမသုံးပြဘူးလေတလားအခုတော့မယူပါဘူးအဲ့တိုင်းအားသွင်းထားတော့တော်တော်ကြာပြီအဲ့တိုင်းထားတာ Apple Watch လားဟုတ်တယ်အဲ့ဟာကြီးကို touch လုပ်ပြီးတော့အဲ့ဟိုမသိဘူးပြောတယောက်တယောက် feel တော့မတူဘူးပေါ့နော်တချို့ကျတော့နာယီပဲအားကိုပြီးတော့ဖုန်းကိုဟို ultra ဆိုလို့ရှိရင်ဖုန်းကိုအိမ်မှာထားခဲ့လို့ရတယ်ဗျာဟုတ်တယ်မလား ultra တော်တော်လုံးလို့ရတယ်အဲ့ရနေပြီးတော့ဟုတ်တယ်ညီမကြီးမမရအောင်နေတူတယ်ညီမကြီးမတော့မပြောတယ်ဟုတ်တယ်မရတော့ဘူးဒီဘက်ဆိုတော့ရမယ်နေတူတယ်ဟုတ်အဲ့လိုမျိုးဆိုတော့အဲ့ပေါ်မှာဖုန်းကိုဒိုက်ထပစ်ထားတာလို့ပြောဆိုရတယ်ဗျာအဲ့ကောင်အဲ့ပါအဲ့လိုတုံးလို့ရတယ် ultra ဆိုလို့ရှင်တော်တော် function တွေပါဒါပေမဲ့ကျွန်တော်ကကြာအဲ့လိုအဲ့ဟာကို test လုပ်ရတာအဆင်မပြေဘူးပြီးအကြမ်းပတန်းကျွန်တော်အဲ့ဟာကိုဝုန်းတိုင်းချခြင်းလာကျွန်တော်အဲ့လိုမျိုးဆိုတော့အဲ့ watch fan လုံးဝမဟုတ်ဘူး watch ကအဆင်မပြေဘူးကျွန်တော် father ရတဲ့ watch လုံးဝမကြိုက်ဘူးအခုကြိုက်အဲ့ watch တွေမတုံးမှုသေးဘူးအခုအရင်ကတုံးမှုတဲ့ဟာကအဲ့ Huawei ရထုတ်တဲ့ဟာလေးအဲ့လားလေးကဒီဟိုတက်တက်လေးပဲအဲ့ကောင်လည်းဖြုတ်လို့ရတယ်အဲ့လိုဖြုတ်လိုက်ပြီလို့ရှင်အဲ့အတုံးလေးကတစ်ချက်ပါတက်ပြီးတော့စကားပြောလို့ရတယ်ဖုန်းပြောလို့ရတယ်ဟမ်တဲ့တဲ့အဲ့မထွက်တော့ဘူးတဲ့ Huawei Talk Band ဆိုရှိတယ်အဲဟိုးအရင်ဗီဒီယိုတွေမှာသွားချင်းသိပဲအရင်၃လေးနှစ်ကဗီဒီယိုမှာသွားချင်းအဲ့တော့လက်ပတ်ပတ်ထားတယ်အဲ့ခေါင်လေးကအဲ့လိုဖြုတ်လိုက်လေရတယ်ဖြုတ်လိုက်တဲ့တဲ့တဲ့ဟုတ်လားအဲ့နှစ်ချက်ထိုက်တာလေရအနားလေးထိုက်တာလေရသူဖုန်းလေးပါပြီးတော့တချင်းမှာနောက်ထောက်ပြီးပြန်ထိုက်လိုက်လေရအဲ့လိုမျိုးအဲ့ဒီတော့မဲဒါပေမဲ့အဲ့ဒါအစ်စ်မထွက်တော့ဘူးအဲ့ဒါကြပြောက်သွားလို့ကြပြောက်သွားလို့ပြန်ဝဲလို့မရတော့ဘူးအဲ့ကလေး watch တော့ပတ်တော့အဲ့လိုမျိုးဟာဆိုရင်တော့၃ပြည့်လောက်မယ်ပေါ့တခုတော့ရှိရပြသလား Apple Watch ကောင်းတာအဲ့လိုဖုန်းကိုထားထားပြီးတော့အလုပ်လုပ်နေတဲ့ခါမျိုးဖုန်းလာရင်တော့ချက်ချင်းသိရအဲ့ဒါတော့ရှိဟုတ်တယ်အဲ့လိုပဲအဲ့လိုပဲအဲ့ Huawei ပတ်တော့ကလည်းအဲ့လိုပဲဟိုဖုန်းလိုက်လည်းသိတယ်ပြီးတော့သူကဟို exercise ပါညာခွေးခွေးပါတယ်ကွာအဲ့လို15မိနစ်လောက်ထိုင်လို့ရှိရင်ထားခိုင်းတယ်
နဲ့ထအောင်လည်းမရှောင်းလို့ဘာလောက်ခိုင်းတယ်လုတ်တီးပဲပို့တယ်ပြီးတော့အိတ်တဲ့အချိန်တွေပဲတွက်ပြီးတယ်ပါတော့ဆိုတော့အဲ့လိုမျိုးဟာဒီအိုက် feature တွေကတော့ကြိုက်တယ် smart watch တွေမှာအဲ့ဒါတခုတော့ကြိုက်တယ်ဒါပေမဲ့နောက်ပိုင်းမှာပတ်ဖြစ်တော့အဲ့ခုနကတော့ Apple Watch fail တဲ့အကြောင်းပြောနေနေတယ်အခုစိတ်ထဲမှာ fail ရတဲ့ဟာဆိုဘာလို့ရှိနေလဲတခြားကျွန်တော်ကအဲ့ three ကို three ကိုမကြိုက်ဆုံးကျွန်တော်ကျန်တာ fail ရဲ့ဆိုတာတိရောတိတယ်ဒါပေမဲ့ကျွန်တော်အဲ့လောက်ကြီး serious မဟုတ်ဘူး three ကတော်တော်ဆိုးတယ် Apple 3 ကဟုတ် Apple product မှာမကြိုက်တဲ့ဟာကမလောကမကြိုက်ဆုံးဟာက Magic Mouse လောကငပိန်း design စုပ်ပြတ်ဘာလို့လောက်တာမှမသိဘူး Apple Mouse ဘယ်သူမှလည်းအဲ့လိုဟိုနိုင်ငံခြားခေါ်လည်းမကြိုက်ဘူးကိုလက်ဆာအဲ့လို Apple Mouse ဆိုဟုတ်တယ်ဒီမှာဒီမှာမတော့ရောက်အိမ်မှာတော့ကြည့်ပြီးတော့အဲ့လိုဟိုနည်းနည်းတသုံးကြည့်တာဗျာလောကအစင်ရောမပြေဘူး9လောက်တော့လည်းလက်ကညောင်းပြီးတော့ကြောတယ်ကညောင်းပြီးကြိုက်တာလောရောမသိဘူးသူကသူတို့ sorry ဒီမှာတို့ပြားပြီးတော့ဟိုကလည်းအစင်မမပြေတာအီယူသူ့ပြပြအီယူလိုက်တော့ဟိုလက်ကလည်းကြီးအရှိအီးနေရတာပြအဲ့မှာဟိုပါလဲသူ့ဟို mouse တောင်းတဲ့လူ form နေရှိရလေ floor လို့ပါလို့ပါတယ်မလားအဲ့လိုကင်တဲ့ပုံနေရှိရကျွန်တော်တို့ကြတော့တို့ကြီးကင်တာဗျာလုံးဝတောင်းလို့မရမလို့ပါတောင်းလို့မရသူဟာရကင်လို့မရသူ့ပြောက်နေရတယ်လိုက်ဖမ်းနေရတာပြအေးပျောက်ကိုအားသွင်းတာလည်းတိုင်ပတ်တယ်သူဟာလားပတ်လိုက်အားသွင်းဟောစကပတ်လိုက်လာရအတက်Mac mini နဲ့ Mac mini နဲ့တုံးတဲ့ကောင်တွေရေးလိုက်တိုင်ပတ်မှာ mouse မကြည့်ထိုင်စောင့်နေကျွန်တော်ဟို MacBook ကမှနည်းနည်းသိမလားဟို bat ပြန်ထုတ်ပြီးတော့ trapper နဲ့ခဏနှေးသုံးနေလို့ရတယ်သူ Mac mini ဒီမှာကြတော့ mouse မကြည့် mouse ပလက်လာအားသွင်းလာယူထိုင်စောင့်နေရမှာသူကဘလို့မှရွှေ့မရအောင်နော်အားသွင်းနေတယ်တမရှိဒီအရှိအလိုနောက်တော့မှတတ်တော့ဘာဖြစ်မှာမလို့လဲမသိကြောတတ်ပါဦးပြီးတော့ရှိသေးလားso အလာတော့မကြိုက်ဆုံးပေါ့နောက်တစ်ခုကတော့ဟိုဟာ HomePod လည်းတော့ပူးတယ် HomePod ကထွက်ထွက်ချင်းတော့ sorry HomePod mini လေးလေးအလုံးတက်တက်လေး page ပါတော့ video တစ်ခုလောက်ပါလေးထွက်တော့တော့အဲ့လိုမျိုးမိုက်တယ်ဆိုပြီးတော့ပွဲပြီးတော့ဆန်းတာဒါပေမဲ့အစိမ်းမပြေတာလည်းအများကြီးပဲအဲ့နဲ့အိုက်ကလည်း HomePod ကိုပြန်မလှည့်ဖြစ်တော့ဆိုတော့အခုတော့ကောင်းသွားပြီလားမသိဘူးဘာလို့မပြေလဲဆိုတော့ तू ကဟိုဟာအကွာအဲ့လာကိုတချင်းမှန်းနားထောက်မယ်ဆိုတော့တချင်းတော့ဟုတ်လာတော့အဆင်ပြေတယ်ကွာဒီလိုတချင်းထွက်တဲ့ sound quality ပိုင်းကကူကโอเคတယ်ဟိုမဆိုးဘူးပေါ့နော်ဒါပေမဲ့ဘာပြဿနာဖြစ်လဲဆိုတော့ video edit လုပ်တဲ့ video edit လုပ်လို့မရဘူးဘာသူက delay ရှိတယ် delay space ကနှိမ့်လိုက်ပြီဆိုရှင်တစ်စက္ကန့်နေမှာဟိုကစအတန်ထွက်လာအဲ့လိုဩအဲ့တော့ video edit လုံးဝလုပ်လို့မရဘူးဩ homeboard နဲ့ချိန်ပြီး video edit လုပ်လို့မရဘူးမရဘူးအကွာအစစဉ်းစားဟာဒီကော Apple နဲ့ Apple နဲ့တော့ချိန်မှာဆိုရှင်အဆင်ပြေတယ်ပေါ့နော်ဒီတိုင်းပဲအကုန် seamless တင်မလားအဲ AirPod က AirPod ကအဆင်ပြေတာဟုတ်Apple net video edit လုပ်ပေး Apple က video edit လုပ်လို့ရတယ်ဟုတ်တယ်ရတယ်ရတယ်အဲ့တော့တော့လုံးဝမရဘူးအဲ့လိုချမယ်ပေါ့အဲလုံးဝမရပါလားရအဆင်မပြေဘူးအဲ့ဒါပြန်ရောင်းလဲ तू က entertainment အတွက်ပဲရမှာအဲ့လို productivity အတွက်မရအောင်အခုတော့ရသွားပြီလားမပြောတော့အခုပါတယ်တူးတာမိထွက်နေပြီလေဟုတ်ပေါ့ကဟိုကျွန်တော်ကအခုဒီလိုမျိုး fail တဲ့ဟာတွေပြောနေလို့အိမ်မှာအဲ့လိုမျိုးဝယ်ဟာတိဥတ္တိယဝယ်ဟာပြီးတော့အဲ့လိုစိတ်ပြတ်သွားတာပြီးတော့ဟိုမဖြစ်နဲ့ပေါ့နော်အဲ့ဒါတော့ဒါကိုရီးယားဒီတိုင်းကြက်ပြတာပေါ့เนาะဒါပေမဲ့တခုတော့ရှိရတာ Apple product တွေပေါ့ကျွန်တော်အမြင်မှာဆိုလို့ရှိရင် Apple product တွေက brand extension တစ်ပေါက်ကတော်တော်ပိုင်နေဗျာလုံးဝမဖေးဘူး brand extension brand extension ရဲ့အနှစ်သာရကအခုလုံးရှင်တာကိုတိတိကျကျရှိလို့ရှိရင်အခုတက် product ကရှိပြီလားအဲ့ဒီ brand မှာတိတိအဲ့တော့ဟို Apple မဟုတ်လို့ဝယ်ထားတယ်ဆိုရင်တော့လေကျွန်တော်အခုပြောလို့စိတ်မကောင်းဖြစ်နေလည်းဖြစ်ပေါ့เนาะအမောငါကြိုက်လို့ Magic Mouse ကိုကြိုက်လို့ဝယ်ဟာဒါမှမဟုတ် AirPods 3ကိုကြိုက်လို့ဝယ်ဟာအဲ့လုံးလုံးလေးငါနဲ့အဆင်ပြေလို့အဲ့ဒါဆိုတော့ဘာမှမဖြစ်ဘူးဟုတ်လားဒါပေမဲ့ပြဿနာညီမပြီမှာအဲ့လိုမဝယ်ကြဘူးဗျာပြဿနာတက်တာအဲ့ဒါဟိုကျွန်တော်ခဏခဏလာမီးအကိုလည်းမေးသားမသိကျွန်တော်လည်းအကိုမေးဘူးတယ်အရင်တော့အဲ့တုန်းကကြတော့ကျွန်တော်မေးတာဟိုဟာ Mac Mini အကြောင်းကိုမေးတာအကိုဒူရာဆော့လို့ရတယ်ဆိုတာဘယ်လောက်ထိဟိုဟာကျွန်တော်ဆော့ကြင်လို့အဲ့ဒါနဲ့ဆိုတော့အဲ့ဒါတက်တာဗျာသူဘာလဲဆိုတော့ MacBook နဲ့ iPad ဘယ်ဟာဝယ်ရမလဲဆိုတာမေးကုန်ဗျာအဲ့ဒါကျွန်တော်ဖြေလို့ရှင်သူတို့နဲ့အင်တာဗျူးလုပ်ရမှာကျွန်တော်ဟောသိလားကဲဟုတ်ပြီအမကဘယ်လိုသုံးညင်တာလဲအကူကဘယ်လိုသုံးမှာလဲပြောကျွန်တော်အဲ့ဒါအရင်ပြောကြအကူဘာသုံးညင်တာလဲဘာလုပ်ချင်တာယူဝါချင်တာလားအဲကျွန်တော်အမြင်နဲ့ရှင်းပြနေကြပုံစံကကြတော့ဒီဟို MacBook ဆိုလို့ရှင်တော့နည်းနည်းဟို professional အလုပ်လုပ်တဲ့လူတွေအမ client နဲ့ခဏခဏတွေ့ရတဲ့အလုပ်တွေမှာ impression နည်းနည်းပိုကောင်းတယ် MacBook ကဒါတော့များပြီးမှဒီနိုင်ငံမှာတော့စိတ်ကိုဝင်စားအောင်ဒီမှာလူတိုင်း MacBook သုံးအဲ့လိုမျိုးရှိရဲ့အိမ်ပါကြတော့နည်းနည်းဟွာဖြစ်တယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးခဏခဏရှင်းပြတကယ်တမ်းကမဟုတ်ဘူးကျွန်တော်တို့ဆိုလို့ရှင်ဟိုမကိုကောင်းမြတ်သူဆိုခုနကကျွန်တော်မေးသူပေါ့အိမ်ပါနဲ့မပုံနဲ့နှစ်ခုလုံးရှိရဘယ်လိုသုံးလဲဆိုတော့ရှိပြီးသားသုံးမဲ့ဖောင်ကကိုကဒီလိုဟာမျိုးလိုနေလို့သွားဝယ်တာဗျာဒီလား
တော့ Apple product တွေရဲ့ brand extension ကတပေါက်ကလုံးဝရှုပ်လို့မရတဲ့နေရာမှာပါတယ်။တေချာစင်းသားလေးဘာဝယ်ရမှန်းမသိသေးပဲ။တေချာစင်းသားလေးဘယ်ဟာဟုတ်တယ်ဘယ်ဟာဘာမှန်းမသိတော့ကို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 ပဲပြင်ပြန်မေးလို့မေးရမှာ Apple product တွေကဝန်ထမ်းကိုမေးပြရမလို့ဝန်ထမ်းလည်းမလို့အဲ့ဆိုဟို bro bro တခုမေးမယ်ပေါ့နော်။ဟိုဘာအခု Apple product တောင်းထားတဲ့အဓိကရည်ရချက်ကပါလေ။အဓိကကျွန်တော် Samsung ကိုကျွန်တော်ပြောင်းမှုတော်တော်စဉ်းစားတာ။အရင်ပြောင်းနေတာဘာလို့လဲဆိုတော့အဲ့ဒါအရင်ပြောပြရမယ်အဲ့ story လေးကိုကျွန်တော်ဒီ flip ကိုရမ်းစိတ်ဝင်စားတာဗျာ။ဟိုကျွန်တော် phone နဲ့ vlog ရိုက်တဲ့လူဖြစ်တဲ့တဲ့ကြောင့် flip နဲ့ vlog ရိုက်တဲ့ feeling ကိုကျွန်တော်ရမ်းလုပ်ချင်တယ်။ဝယ်လဲဝယ်နိုင်တယ်ဝယ်နိုင်နေပြီပေါ့နော်ဈေးမကြီးဘူးတူတူပဲတည်း the iPhone ကနောက်ဘာလို့မပြောင်းလဲဆိုတော့သူ့ရဲ့အဲ့ဒီဒီ brand ကြောင့်လေပါတယ်မှဘာလို့အဲ့လိုပြောလဲဆိုတော့ Apple ဖုန်းကိုင်နဲ့ hand နဲ့ Samsung ဖုန်းကိုင်နဲ့ hand နဲ့အဲ့ hand နဲ့အချိန်မှာ feeling ကမတူဘူးဗျာတဲ့လား Apple ဖုန်းကိုင်နေတော့ပါလာ Apple ပါလာ Apple ဖုန်းကိုင်နေတော့ hand ရင်ကြတော့သူဟိုပျော်ပျော်ရွှင်ရွှင်အေးဆေးထိုင်ဆောင်တယ်တဲ့လားဟိုကောင်ကြီးကကျတော့ပြစ်ပေါက်ချင်လားအဲ့လိုအဲ့လိုအဲ့ကျွန်တော်တို့ကြည့်ရဒီ Apple ဖြစ်နေတဲ့ fee ပြအဲ့လိုဝင်နေတာအခုကျွန်တော်ကပြော AirPods 3 ရ fee ကျွန်တော်မကြိုက်ဘူးဒါပေမဲ့နောက်ထပ် AirPods မှာမ fee ဖို့ကျွန်တော်ထိုင်ဆောင်နေဆောင်နေသိလားအဲ Android earbuds တခုခုဒါအဲ့လို fee နေကြည့်အာမင်းတို့ Android ကြီးကမကောင်းသေးပါဘူးကွာသူစိတ်ထဲမှာအဲ့လိုဖြစ်သွားမကောင်းသေးပါဘူးကွာသူဖြစ်သွားတကယ်တော့မဟုတ် Apple ဖို့တော်တော်ဝင်နေတာကျွန်တော်တို့လည်းအဲ့ဒါတခြားဘောနော်နံပါတ်2ကတော့ကျွန်တော်ဘာလို့မပြောင်းလဲဆိုတော့ကျွန်တော်ရဲ့ ecosystem ရဲ့အစပထမတစ်ခုပဲရှိရဲအဲ့ဒါကင်မရာ Apple ကင်မရာကိုဘယ်ဟာမှမမှီဘူးလို့ကျွန်တော်ထင်တယ်မထင်တယ်လုံးဝမမှီဘူးအခုထိဘယ်သူမှမမှီဘူး iPhone နဲ့မှာတော်သူဘာပဲဖြစ်ဖြစ်ဟိုကတော်သူ Hasselblad နဲ့ပဲပေါင်ပေါင်သူဘယ်သူသူကြီးရောနဲ့ပေါင်ပေါင်ဘယ်သူမှပေါင်ပေါင်ဘာမှမဖြစ်ဘာမှမဖြစ်ဘူးပြားသေးလားမကောင်းဒီဟာတော့မကောင်းအဲ့လိုမြင်တယ်ကျွန်တော်အဲ့လိုမြင်တယ်ဒါကကျွန်တော်တို့ခဏခဏဟိုလျှောက်သွားပြီးကြည့်ကင်မရာဖွင့်ကြည့်ဆန်းထားရတာပဲအကိုလို့ဆိုပူတည်နေမယ်ဒီအပိုင်းကတော့အဲ့တော့ဒီကင်မရာကြီးကောင်းနေတော့โอเคဒီဟာနဲ့ကျွန်တော်ရိုက်တယ်ဒီဟာနဲ့ရိုက်ပြီးသွားလို့ရှင်တခြားဟာကြီးကိုကျွန်တော်ဥမာထားတဲ့ Windows laptop ဆိုတွေကကျွန်တော်စင်မပြေတော့ဘူးညာတူတာကျွန်တော်เนี่ยအဲ့တော့ဒီကင်မရာကနေဆက်ဆက်ပြီးတော့နှစ်ချက်လဲ AirPod လိုက်ဝယ်ရတယ်အဲ့ငါဒီကင်မရာနဲ့ရိုက်ချင်တော့ငါမှနှစ်ချက်က AirPod လေးဆိုပူကောင်းတယ်ဟိုဟာနဲ့ Samsung ဟိုဟာနဲ့ဆိုလို့ရှင်အဲ့အဲ့လိုဖြစ်သွားတယ်ပြီးတော့ကွန်ပျူတာကလည်း Apple ဖြစ်သွားတယ်အဲ့ကင်မရာကနေစတာတကယ်လို့ Samsung ကင်မရာကိုကျွန်တော်ကြိုက်တဲ့နေ့ကျရင်အကုန်လုံးပြောင်းမှာပြန်ပြီးတော့อ๋อเอออะโลอธิกกล้องบ่อธิกกล้องอ๋อไอ้อันนี้จะพอดบ่ได้หรอจังหวะเออกูจะรอกล้องก็อันตรายชื่อตัวโฟนกล้องเนี่ยเบย์โฟนกล้องมาตะแกกล้องไม่มีอูบ่เนาะเออแล้วคุณภาพอย่าจิบะဆိုတော့ရှင်เบย์โฟนมาไม่กล้าคุณภาพอย่าจิบะตัวกล้องเนี่ยရှင်มั้ยဆိုတော့ရှင်だแม้โฟนจริงဆိုရင်တော့ iPhone နဲ့ Samsung မဆိုးပါဘူး Samsung လဲအဲ့လို Samsung မှာตาได้เฉ็ดดิชื่อไอโฟนเนี่ยไอโฟนอ่ะตาได้เฉ็ดดิชื่อตัวนี้ตาได้หาได้ชื่อだแม้อกูจะอดิกอดิก Apple product ต้องอ่ะบาไปซะไฟนอลกัดจ้ะไอ้ตะคู่เด้แหละอวนตัวอ่ะอะซ่าว่าอินโด Premiere Pro Premiere Pro ต้องเนี่ย Premiere Pro โบจ้ะแล้ว Windows มาต้องเลยอ่ะไอ้ว่าอศีปีนี้เนี่ยแล้ว Premiere Pro อ่ะบาไปแล้วโหคณะๆ crash เลยเปีย Premiere Pro ลงว่าอมงซ้องซอฟต์แวร์เว้ย Premiere Pro ต้องไม่ต้องจริงเอ้อဖြစ်ตัวဟုတ်တယ်ဟုတ်တယ်โอเคมา YouTube อ่ะជីๆတော့ Final Cut ก๊องเนี่ยตัวโอเค Final Cut ต้องជីมั้ยဆိုပြီးတော့Mac ပြပြောင်းရတယ်အဲ့ကလေးက Final Cut ကလုံးဝ smooth ဖြစ်နေအာဟိုစတုံးတာ2015 MacBook 13 inch လေးကွာအဲ့လိုဟို2015အဟောင်းလေး second hand လေးအဲ့မှာတုံးလာလို့မှလုံးဝ 4K video AC edit လို့ရတယ်အဲ့မှာ share ကြိုက်ပါဟာ Final Cut ရဲ့ just saying တော့တကယ်လေး Final Cut ပြောင်းပြီးကလေးကဘယ်တော့မှထွက်လို့မရတော့အဲ့ကြောင့် Final Cut ကြောင့်ဒါတွေအကုန်ဖြစ်သွားတာ Final အဲ့တော့ဟိုဘာလဲဒီ Final Cut ကမတုံးတော့ဆိုလို့ရှိရင်တော့ဒီ Samsung ပြောင်းရှင်လည်းရတယ်ပြောင်းလို့ရတယ်ကိုပြောင်းလိုက်ရတယ်ဒီ final cut တခုထဲနဲ့ဒီ map ပေါ်မှာနေနေရတာပေါ့နော်အဲ့လိုဖြစ်တာဒါပေမဲ့ final cut လည်း okay နေတယ်ကျွန်တော်ခုနပြောတာလည်းဟောပါကျွန်တော်ဒီ video only video ပဲကြိုက်တယ်နေတိုင်း video ချက်ရိုက်နေကောင်းမလို့ဥမာဓာတ်ပုံအရာဆိုရင်တော့ကျွန်တော် person နဲ့အမြင်အရာ Samsung ကိုကျွန်တော်ပိုကြိုက်တယ်ဓာတ်ပုံ quality ကဓာတ်ပုံရိုက် Samsung phone နဲ့ဓာတ်ပုံရိုက်တာတော်တော်မိုက်တယ်တယ်မှာပါတယ်တော်တော်မိုက်တယ်တော့ကြိုက်ဥမာ iPhone ကျွန်တော်တို့13 Pro က13ကနေစပြီးတော့13 Pro ကနေစပြီးတော့ macro ပါလာပြီဒါပေမဲ့အဲ့ micro နဲ့ဟိုဟာနဲ့ကိုကပူကောင်းတယ်လို့ခံစားရတယ်ကျွန်တော် Samsung ကပူကောင်းတယ်လို့ခံစားရတယ်ပြတ်တလားဟုတ်တယ်ဟုတ်တယ်အဲ့ပြီးတော့ဒီဟို display ဘိုင်းနေပါတယ်ဆိုတော့ပြောချင်တာကျွန်တော်ဓာတ်ပုံသမားဆိုရင်ကျွန်တော်အတန်တမျိုးထွက်ရင်ထွက်လိမ့်မယ်
အဲ့လိုမျိုးဆိုတော့ဟိုဘာလို့ပြောင်းမှုစိတ်ထဲမှာရှိနေလဲဆိုတော့အကိုကနပြောတယ်ပေါ့နော်အကိုသား final cut မကြိုက်တော့ဘူးဆိုလို့ရှင်အကုန်ပြောင်းသွားပြီကျွန်တော်လည်းကင်မရာဗီဒီယိုကင်မရာဟိုဟာပိုကောင်းတယ်လို့ထင်လာတဲ့အနေကြောင့်အကုန်ပြောင်းမယ်အဲ့ကြောင့်လွတ်လပ်သွားမယ် feeling တခုရှိရဲ့ right ဝင်းတို့အဲ့အခုကလွတ်လပ်စာပြန်တမ်းလို့ရတယ်အဲ့ကြောင့်အရန် invest အရန်ကုန်တယ်ဟုတ်တယ်ပတ်စံနေအရန်ကုန်တယ်အခုကအခုဗျာကျွန်တော်ဟုတ်ကျွန်တော်အခုဟို map upgrade လောက်ရအောင်ကျွန်တော်လိုက်ရှာ။ဟုတ်ပါသားဟိုဟိုစားထားလိုက်ပါတော့ဟိုပါလေ alien way တို့ ROG တို့ design ရလန်ထွက်နေတာပဲဗျာ။အခု review လောက်ထားတဲ့ဟာလေ ROG လေးကျွန်တော်အဲ့ကောင်အရန်လိုချင်တာ။အဲ့ကောင်မိုက်လား။ share ပဲ။မိုက်တယ်တော်တော်မိုက်ဒါပေမဲ့ final cut မရအောင်လေ။ဒီအဲ့ဒါကြီးကဗျာအဲ့ဒါကြီးစားနေတာ။အဲ့ဒါကြီးတိုင်ပတ်နေတာအဲ့ဒါကြီးနဲ့ premium pro ကြီးထိုင်ပြန်သုံးရမှာဗျာဒါလားအဲ့ဒါကြီးနဲ့မဟုတ်ရင် Da Vinci သုံးရင်တော့အဲ့လိုမျိုးကြီးဖြစ်နေတယ်။ Premiere Pro RAM ကြီးတည်တယ်။ Premiere Pro RAM တော့ပူတယ်ကွာ။အဲ့လိုဟို Mac ရဲ့ M1 တွေကို Final Cut သုံးတာမပူဘူး။အဲ့ဒီ Windows မှာဘယ်တော့ပဲသူတို့ကျန်တဲ့ graphic တွေထည့်ပါရတဲ့ပူတယ်ကွာ။ပူတယ်ဟုတ်တယ်။အစ်မပါလာလဲအကျန်းသုံးနေကြီးပဲ right ဟုတ်တယ်မလား။ RTX 4000ဟုတ်တယ်မလား။ 4 series 4060တွေပါအဲ့လိုမျိုးတွေရှိရှိတယ်။ 4060 4080လောကအမြင့်ဆုံးအကုန်ပြောတဲ့ရွတ်တက်ရအကုန်ပါတယ်။ဒါပေမဲ့ Windows ဖြစ်ပြီးတော့ Final Cut မရဘူး။အဲ့မှာလည်းတိုင်ပတ်အခုကျွန်တော် laptop ရရွေးနေအခုဝယ်ထားတဲ့ဟာမျိုးကကျွန်တော်ရဲ့ဂိတ်ဆုံးပေါ့နော်အခုသုံးနေတဲ့ laptop မျိုးอ่ะအခုစဉ်းစားကြည့်ဗျာစိုင်သွားတယ်ဗျာပုံကြည့်ဒါပဲဒီ MacBook ကနေနောက်တစ်ခါပြောင်းဒါပဲပူတောင်ထူသွားသေးတယ်စိတ်ထဲမှာ free ကျဲတယ်ဗျာဒါဒေါ်လာကပေးရတာခုနအခုပြောတဲ့ဟာမျိုးကြီးတောင်မှအခုဟာလောက်မရှိဘူးတင်တယ်အခုကတူတူလောက်ပဲနော်ဟုတ်တယ်တူလာပဲတူလာတူလာတူတူလာပဲဒါပေမဲ့ဟိုမှာကကြတော့ RGB တွေနဲ့ဘာလဲလန်ထွက်ပြီးလူတွေကအမှကျောင်းမှာဖွင့်လိုက်ရင်အောက်မှာလည်းဟို screen နဲ့ပုံမှန် screen နဲ့ဟိုတွေပါချက်တာဒါကြီးကကြတော့ဒါပဲဘယ်သူမှလည်းမသိဟိုမင်းကဘာလဲလို့မေးတော့မှအဲ့ကြတော့မှအဲ့လိုမေးတဲ့မင်းကွန်းတွေ့လို့ချင်းရေးလည်းပြောပြပြတိုက်ငါဟာ M1 Max ဆိုပြီးရောဖီလင်းကစားတယ်ကြတာကျွန်တော်မှပြောချင်တာကကျွန်တော်တို့ရွေးချယ်ခွင့်မရှိဘူးအဲ့ဟာကိုမကြိုက်တာကျွန်တော်ဘာ brand မှရွေးလို့မရအောင်ဒီဟာလေးညှိနေရကြတာဒီဟာညှိနေတဲ့ဟာကြောင့်မရဘူးအကိုကြတော့အဲ့ဒီဟို laptop ဒါသုံးတာဒါပေမဲ့အပြင်ရောတိတ်တဲဝါလေးမရှိဘူးအဲ့တော့အိမ်မှာပဲပြီးတော့ကျောင်းလည်းမတက်ဘူးကျောင်းဘရောကျောင်းအိမ်မှာတဲဝါဆိုအကိုကတခုတဲဝါလို့ရှိရင်ဟို iPad ပဲတဲဝါတာ MacBook အိမ်မှာထားတာ MacBook workstation လို့ပဲထားတာအဲ့တော့ MacBook ဘာပုံလဲဆိုတော့မှတ်တော့မှတ်ပြီးဖွင့်လို့မကြည့်ဘူးအော်ပိတ်ထားတာ MacBook တချို့ဆို desktop ထဲမှာစင်လေးထဲမှာထည့်ထားတာရှိတယ်နော်တချို့ဆိုပြီးသွားတာဖုန်းနဲ့တက်ပြီးမရှိလို့မဟုတ်ထည့်ထားတယ်ဖုန်းနဲ့တက်နေအခုလေကျွန်တော်ဒီဘက်အခုကြောင်းနေရကျွန်တော်ကြောင်းသွားရင်ဘာမှမလုပ်တော့ဘူးကျွန်တော်အဲ့ပန်တစ်ချောင်းသာရှင်ပို့ကောင်းတယ်ကျွန်တော်အခုဘာလုပ်လဲဆိုတော့တခြားလည်းကျ notebook မပါဘူးဟာအဲ့ MacBook ပေါ်ကျွန်တော်ချောက်ချောက်ရေးပေးတာခဲတယ်နဲ့ MacBook ပေါ်မှာခဲရရင်ထင်တယ်ဗျာပြင်အရင်လို့ရှင်ပြန်ဖြတ်လိုက်အောင်မချွေးနဲ့တင်မလားအရင်အရေးကြီးတဲ့ဟာမျိုးတွေပေါ့တင်မလားဟိုအကျွေးစင်းရဲ့တော့ကတော့အဲ့လိုမျိုးရေးထား MacBook ဖွင့်ပြီးရှင်းလိုက်နေဗျာ MacBook ပေါ်မှာခဲပြတယ်ဟိုအရေးရတဲ့ feeling ကိုပို့ပြီးတော့မှတ်မိတယ်ဟိုအားကြတော့ပြီးသွားလို့ရှင်အဲတေချာ file တွေ folder တွေစောက်ပြီးတော့မှတ်ထားနေမယ်ဒီပါတက်ပြီးပြီးတော့မှမဖွင့်ကြည့်တော့အဲ့နေရာစားပြီးပြန်လဲတော့မကြည့်တော့အဲ့လိုမျိုးဖြစ်လို့အဲ့တော့ဟိုတလုံးနဲ့ဖြစ်တယ်ဆိုတော့အဲ့ဒီတခုတော့အဆင်ပြေတယ် MacBook တလုံးနဲ့ကျွန်တော်တို့ကျောင်းမှာအခုက system နေရာမျိုးစုံသုံးနေတယ်ဒါပေမဲ့အကုန်လုံးကဒီဟို web base ကြီးပဲ open lab တို့ moodle တို့ဟိုမှာ tunnel in တို့အဲ့လိုမျိုးတွေသုံးတာအဲ့လိုမျိုးဆိုတော့အကုန်လုံးကအများဝင်လိုက်လာတဲ့ကိုယ့်ရဲ့ဟိုသူတို့ cost ဆဲကိုရောက်သွားအောင်ဆရာကပြောနေရတယ်ဆရာမလည်းအဲ့ဒါကြီးကြည့်ပြီးထိုင်ပြောနေတယ်အဲ့လိုမျိုးဆိုတော့နောက်ပိုင်းကကျွန်တော်ကတဲဝါတော့အဲ့လိုမျိုးကြတော့ MacBook ကတလုံးနဲ့အဆင်ပြေတယ်တော်တော် powerful ဖြစ်တယ်လည်းပါတယ်အခု M1 MacBook Air base model တောင်မှတော်တော် powerful ဖြစ်တယ်လည်းပါတယ် Windows ပြ i7 နေပါရင်ရှင်ဟိုကောင်နဲ့ကြာသွားပြီဟိုကောင်နဲ့ပြဿနာ6လလောက်ဆိုထိုးစင်သွားအောင် RDS ကလည်း3000 4000ပြင်5000ထွက်အောင်မှာ5000ပြင်လည်း6000ထွက်အောင်မှာအဲ့ဒါခဏနေနေထွက်လာတော့မှာအဲ့လိုမျိုးဟုတ်တယ်အဲ့အဲ့လိုတပေါက်တော့ရှိဒီကောင်ကတခုဆိုလို့ရှိရင်လေအခုဆိုလို့ရှိရင်အခုရဲ့ page မှာလာပြီးမေးချင်ရှိတယ်အဲ့လိုဟို laptop recommendation ဘာလာမေးလို့ရှိရင်အခုတော့ဘာဖြေလေးရှိလဲဆိုတော့ဟိုဒေါ်လာဥပမာပေါ့ဒေါ်လာ800 900 1000လောက်တော့ပဲဆိုလို့ရှိရင် MacBook ပဲသွားခိုင်းတယ် MacBook ပဲစင်တယ်ဘာပဲရရဝယ်လိုက် M1 ဟုတ်တယ်အဲ M1 second hand နဲ့မှာပေါ့လေကွာဒေါ်လာ800ဆို second hand M1 Air ဆိုရတယ်ဆိုတော့အဲ M1 Air ကပိုအဆင်ပြေတယ်လို့ပဲဟို window တွေကကြတော့ကြာရင်အဆင်မပြေတော့ဘူးအဲ့တော့ window ကတော့ဟို window မှာ window ကြိုက်တဲ့သူတွေအတွက်ကတော့โอเคတယ်ပြီးတော့ premiere project တဲ့လူတွေအတွက်တော့ window โอเคတယ်ပေါ့နော်မဟုတ်လို့ရှိရင်တော့အဲအဲ့ဟို M1 Air အဲ့လောက်ထိတော့အဲ့ဒါနေစတင်ရတော့ဟိုအမြဲညော့နေရပဲအဲ့ဒါကအခုကျွန်တော်ဟိုက light ကြည့်ပြီးလို့မရတော့လဲပါတယ်ကွာတလား window ကဟိုသူ့ spec ကိုကြည့်လို့မရအောင်အဲ့ connection ကိုစစ်ကြည့်မှရမှာဒီကောင်ဘယ်လောက်ဖြိုးလာလဲဆိုတာ macbook ကဖြိုးတဲ့ကောင်နဲ့တွေ့ရင်တော့မှကျွန်တော်မှန်းကြည့်လို့ရတယ်ဗျာ
သူ့အကြကဘာလို့ဆိုတော့ iPhone တွေဘာမှမဖြစ်တာကြီးကိုအခုဒီတုံးလို့ရတယ်တချို့ဖုန်းတွေဆိုတချို့ celebrity ကို6တွေ7တွေတုံးတော့ဘာမှမဖြစ်ဘူးပြတည်လားအဲ့လိုမျိုးရှိတယ်သူ့သူ software update မမီတော့ဗိမဲ့သူ့တကဘာထားပေးဟာဗျာသူ့ဖြတ်ချခဲ့တာမဟုတ်ဘူးအပဲပုံစံတော်တော်တူနေကွာဘာမှမဖြစ်ဘူးမတင်နဲ့ software update မတင်နဲ့မဲ့မနေလို့ရဘာမှမဖြစ်နောက်နောက်ထပ်နှစ်နှစ်လောက်နေလို့ရသေးတယ်အဲ့လိုမျိုးပုံစံမျိုး MacBook တွေကလည်းအဲ့လိုပဲဒါပေမဲ့ Intel MacBook တွေတော့မပါတော့အဲ့ဒါတော့စိတ်မကောင်းစွာနဲ့ပြောရမှာပဲ Intel MacBook ကတော့ဒါနောက်ဆုံးဟိုမအဲ့လိုကပ်မိွာကပ်ပြီးတော့တိုင်ပတ်သွားတယ်လို့ပြောလို့ရတယ်ဟုတ်တယ်ဟုတ်တယ်ဒီကနေ့တော့ဝယ်လိုက်တယ်အခုနေမှစပြီးတော့ Intel MacBook ဝယ်မယ်လို့ရှိရင်တော့နည်းနည်းလေးပတ်သက်နေတဲ့ site လိုက် M1 ရနေပြီ M1 ပဲဝယ်တော့မှာပေါ့ Intel ဝယ်လိုက်တာ Intel မှာတော့အဆင်မပြေတော့ဘူး MacBook ကပူတယ် Intel ကဟုတ်တယ်ဘလောက်ကောင်းကောင်းဟောင်းဖြစ်တော့ Oi oi Oh you the yeah ကျွန်တော်အခုဟိုစဉ်းစားနေတာကျွန်တော်အခုဝယ်မယ်ဆိုလို့ချင်းအဲကျွန်တော် workflow ပြောင်းလိုက်မလို့ဘယ်လိုဗျာကျွန်တော် MacBook Air ကဟုတ်တယ်မှန်တယ်အခုကျွန်တော်ကြောင်းသွားရင်ပလက်ဖြုတ်ပြီးယူပါလို့ရမှန်တယ်ဒါပေမဲ့ကျွန်တော်အဲ့ဒါမကြိုက်တော့ဘူးဗျာအဲ့တော့ MacBook Air ကိုကျွန်တော်ရောင်းမယ်ရောင်းပြီးတော့ Mac Mini ကအခု Sweet Spot ဖြစ်တဲ့ဟာတစ်ခုရှိတယ်ဗျာကျွန်တော်မေ့နေလို့ Pro M2 Pro လာမသိဘူးအဲ့ကောင်တစ်ခုကနောက်မှထွက်တဲ့ Mac Mini ထဲမှာတစ်ဆင့်မြင့်လိုက်ဗျာအဲ့ကောင် RAM 16နဲ့အာ 1TB လာမသိဘူးပါ M2 Pro သူက1200ကျော်ပဲရှိတယ်အဲ့ကောင်ကလုံးဝ Sweet Spot ကျွန်တော်စိတ်ထဲမှာအဲ့ကောင်ကတော်တော်မိုက်တယ်အဲ့တော့အဲ့ကောင်ကိုကျွန်တော်ဝယ်မလို့ဝယ်ပြီးွားရင်ကျွန်တော်အခုစဉ်းစားတာဘယ်ပဲပြီးကျင်းတော့ကျွန်တော်ကတိုင်ပတ်မယ်အဲ့တော့ကျွန်တော်တို့ကြောင်းမှာဟိုက iPad တွေသွားငှားလို့ရတယ်ဗျာအဲ့ iPad တွေသွားငှားလိုက်မယ်ဗျာငှားပြီးတော့အဲ့ဒါသုံးမယ်ပေါ့နော်အဲ့လိုစဉ်းစားထား workflow ကြောင်းကြည့်မလို့ကျွန်တော်အထိုင်မဲ့သုံးတော့မယ်အထိုင်သုံးရတာပိုကြိုက်တယ်နောက်ဆုံးအရင်အရေးကြီးဖြစ်နေလို့ရှင် Mac Mini ကိုကျိုးဖြုတ်ပြီးတော့ကြောဝဲရထည့်သွားလို့ရတယ်ကျောင်းကကြိုက်တဲ့ monitor မှာထိုးလိုက်လို့ရတယ်ဩအေးပေါ့အဲ့လိုရတာကောင်းတယ်Mac Mini ကတော်မိုက်တယ်တော့ပေါ့ကြာဟမ်Mac Mini တဲ့လေအဲ့လေတို့တက်ရောက်တာရှိတယ်အဲ့တော့တဲ့လေကိုရှင်လေးရနေကုန်ပေါက်နေကုန်ပေါက်အဲ့လိုရှိတယ် Apple product တွေကိုကျွန်တော်တို့ကဟိုအကြံပေးရဆိုတာအဲ့လိုပေါ့နော်ကျွန်တော်တို့ကိုယ်တိုင်လည်းဒါဟိုတုံးလို့ဒါပေမဲ့အဲ့လိုတခုလို့ရှိရပဲကျွန်တော်တို့လာမေးရတဲ့မှာလေးလုံးလုံးကြီး knowledge မရှိတဲ့သူလာမေးရင်ကြတော့ကျွန်တော်တို့လည်းလုံးလုံးလုံးဖြစ်ဖြစ်သွားတော့နော် MacBook တော့ကောက်ရတော့ဖျက်ခတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ရေတော့အဲ့တော့ MacBook ကတခုပြဿနာဟိုမြန်မာပြည်မှာဆိုရင်ပေါ့မြန်မာပြည်မှာဆိုတော့ MacBook user ကဟို Windows လောက်မများဘူးကွာပြီးတော့အဲ့လိုဟို login တဲ့ software တွေတို့ပါတော့ပြီးမြန်မာပြည်မှာ crack တော့တာများတာဟုတ်တယ်မလားအဲ့တော့ဟို crack ဒီ crack တော့ MacBook ကတော့တွေးမရတာနဲ့ဘာနဲ့ရှားခတ်တာနဲ့အဲ့လိုမျိုးအဲ့ဒီနည်းနည်းအဲ့ဒီပြဿနာတော့ပိုများတယ်ပေါ့ကွာတဲ့မလား Windows မှာတော့ support လည်းများတယ်ပြီးတော့ sign နေအဲ့လိုပြင်တဲ့ sign တော့ဘာတော့အဲ့လိုနည်းနည်းပိုများတယ်ပေါ့နော် Apple မှာတော့ဟိုကိုယ်တိုင်တော့နည်းနည်းလေးအဲ့လိုနည်းနည်းလေ့လာပြီးလောက်ရတာပေါ့နော်ဒါပေမဲ့အဲ့လို tech knowledge နည်းနည်းရှိပြီးဆိုရင်တော့ MacBook ကအဆင်ပြေတယ်ကျွန်တော်ဟိုဟွာလေး credit တွင်းလာလေကျွန်တော်ဟိုဘဖြစ်သွားတယ်ဘာလဲ disable လောက်ခံလိုက်ရဒီဘက်ရောက်တော့အဲ့မှာတော့လို့မရအောင်ဖွင့်လိုက်တာဟုတ်တယ်ဖွင့်လိုက်တာအကုန်လုံး Adobe ရေအကုန်လုံးပါသွားပြီဟာဩအဲ့ဝဲတော့ခံမဝင်နိုင်သေးဘူးအကြောင်းကအကြောင်းကပေးထားအကောင့်ရှိတယ်။အကြောင်းကအဲ student e gmail နဲ့ဆိုအဲ့ဟာကြီးက free တယ်ကျွန်တော် cloud တွေက free တယ်။အဲ့ဟာနဲ့ဝင်သုံးနေ။အဲ့လိုမျိုးဒီပါတော့ credit တော့လောက်ရတယ်။ time မှာရတယ်။ဟုတ်လား။ time မှာသုံးလို့ရတယ်။အဓိကမဟုတ်ကျွန်တော်ကအဲ့လိုအမြင့်ဆုံးဝယ်ခိုင်းတယ်ဆိုတာအဲ့လိုမျိုးကျွန်တော်ကသုံးတဲ့ကောင်နေမှလို့ပြတယ်လား။အကြောင်းကတကယ်သုံးတာ။အဲ့လိုမျိုးဟိုအခုဒါလည်းပါတော့အခု AirPod Pro 1နဲ့2နဲ့ဆိုလို့ချင်း touch ပဲကွာပဲမယ်။ကျွန်တော်ကြာသုံးပြစ်တယ်။အသုံးပြစ်တဲ့သူကြာတော့2ဝယ်လို့ပြောမှာပဲဗျာတိလား။အဲ့လိုမျိုးဟိုဒီတိုင်းပဲဟိုဒီတိုင်းပဲလာမေးတဲ့လူကြတော့လေဟိုမှာထားလိုက်ပါဦး iPhone နောက်ဆုံး iPhone ဝယ်ပြီး Facebook သုံးတဲ့လူတွေကြတော့လေကျွန်တော်တို့ပြောရခက်တယ် Facebook သုံးမယ်ဆိုရင်တော့ရိုးရိုးဟာလည်းသုံးလို့ရတာပဲသုံးသေးသေးနဲ့ဖုန်းလဲပြီးတော့ကိုယ်က gain နေပါလေအရင်မဆော့တော့မကြွန်တက်ဘူးချိုးရရော iPhone မှာဆော့လို့ကောင်းတယ်လို့ပြောတာပဲဒါပေမဲ့ကိုယ်ကမဆော့တာမသိဘူးအရာပိုကောင်းလည်းမသိဘူး gain ဆော့ရတာ Bro iPad သုံးတင်တယ်တလား Bro iPad သုံးပြီးတော့ iPad ကို iPad နဲ့သုံးကြည့်အဲ game changer ကြီးမိုက်တယ်ကျွန်တော်စဉ်းစားနေအခုကက်ကက်နဲ့ပဲကျွန်တော် update လုပ်တော့လေ iPad တောင်းလိုက်ရင်လည်းစင်ပြေမလားလို့အခုဘယ်လိုထင်လဲဟာ။ထားပါတော့ဗျာ iPhone နဲ့ yay မယ်။ကျွန်တော်မှဟိုမှာရှိရယ်။ကျွန်တော်ဒီကောင်ရှိ။ဘာလဲ။အော်အဲဒီကောင်ရှိရယ် 2TB ရှိရယ်ကျွန်တော်။ဒီကောင်ထိုးလိုက်လို့ရှင်။ဒီကောင်ထိုးလိုက်ရော့အဲအဲတူတူပဲတူတူဒါဟိုဒါတော့တကယ်ကောင်းတယ်လို့ပြောလို့ရတယ်ဒါလိုချင်ကိုကောင်းမြတ်သူ page မှာသွားဝယ်လို့ရတယ်အခု
အခုဟိုဟိုတနေ့ကျွန်တော်တွေ့ဈေးတန်တယ် 1TB ကိုအဲ့လောက်နဲ့ရတန်တယ်ကာလာတက်လည်းရမယ်နော်ကာလာတက်လည်းရမယ်ဟုတ်ဒီဟာဘာဒီဟာလေးမသိရသူတွေတခြားလောက်ရှင်းပြပေးလို့ရတာဟောအခုရီတကူရှိတယ်အဲဟုတ်တယ်ရီတကူရှိတယ်ရီကအဲ့တော့တော်တော်ပောက်သွားတယ် view တသိန်းပါရောက်ကုန်အရင်မှလည်းဒါလေးကဟိုလေးsanders ဟိုဒီတက်ပါကျွန်တော်တို့ data တွေထည့်လို့ရတယ်ပြီးတော့ edit လုပ်ရင်မြန်တယ်ပေါ့နော် speed အရင်မြန်တယ်ပြီးတော့ပေါ့ပေါ့တကယ်တော့ ssd ပဲတကယ်တော့ ssd xr နဲ့ hard disk လိုပဲဒါပေမဲ့ ssd ကကျတော့ solid state ဆိုတော့ပြုတ်ကျလို့ရတယ်ရေဆိုလို့ရတယ်เนาะဒီကောင်လေး dust proof ဖြစ်တယ်ဖုံနေတယ်တည်သွားလို့ရတယ်ရှင်းရင်တော့ဟိုကအကိုဟိုကနေတော့တူမှာပေါ့ memory stick တွေနဲ့တော့တူတာပေါ့ memory stick တွေဆိုကျွန်တော်ဟိုက wish တွေထည့်ချလိုက်ရင်တော့တခါကြရင်တုံးလို့ရတယ်လေအဲ့ဒါရားတဲ့កောင်ရအများတဲ့កောင်မရဘူးများတဲ့កောင်မရဘူးဟုတ်တယ်ဒါပေမဲ့ပုံစံအဲ့လိုဖြစ်သွား hard disk လို့မနှုတ်ဘူးရာ hard disk ဆိုပြပြလေးနည်းနည်းလေးကြမ်းကြမ်းလေးချမိရင်တခါကြရင်အထက်ကပင်နေကျိုးသွားရပါရှိဟုတ်တယ်ဟုတ်တယ်ဆိုတော့ဒါကကျွန်တော်ရဲ့အသေးဆွဲပေါ့နော်ဒီကောင်ကဒီထဲမှာအကုန်ရှိတယ်ဟုတ်တယ်ဒီထဲမှာအကုန်ရှိတယ်ဆိုတော့အဓိကကျွန်တော်ထင်တာတော့ဒီကောင်ရဲ့အသာချက်ကအကို fine ကူးလို့ရှိရင်တစ်စက္ကန့်1 gig bro iPhone နဲ့ဟောက်အဲ့ဒါဘယ်လိုထည့်လဲiPhone เนี่ยหาเลยดีๆอ่ะ iPhone footage ก็ไอ้เดียวแท้อ่ะล่ะไปหลบเลยยะโหอ่ะดีกองแล้วดีกองแมปบอกว่าดีกองแล้วโทรไล่ iPhone เนี่ยโทรไล่2คู่ลงเอามาชุยตัวเปียวเลยอ๋อแมปบอกก็อะไรมาช้าขันไปตัวอ่ะป่ะแท้ตัวだแม้ตัวโหอ่ะนี่だแม้กูตะคู่ยินนี่ยุยโลไม่อยากอูยะตัวไอ้อยู่ว่าแล้วโฟโต้ဆိုโฟโต้ไอ้ไฟล์นี้ตะคู่ลงชุยอ่ะ iPhone มาชื่อแล้วโฟโต้ไอ้โฟโต้อ่ะจน iPhone มาဆိုတော့ဖြင့်โฟโต้อ่ะ 70GB ရှိရ80လောက်ရှိရ GB ไอ้80လုံးကြီးကိုတစ်ခါတန်းชุยလို့ရတယ်ဒီเดียวยีตะเมียนเนี่ยรัดตะปีวาอ๋อเออเออรู้ชื่ออ่ะจ้ะเนาะเออดีแท้มาหัวไอ้ iPhone อย่าง iPhone ห่าดิวะไอ้โฟโต1 2 3 4ไอ้ทุกๆอ่ะ 100 GB ดิอีเว้ย 100 GB ไอ้เหล่าမျိုးดิอาจารย์นี่อีเว้ยอกลงดีแท้มาตลอดเมียๆชื่อเออไฟล์นี่โอ้จ้ะบล็อกอ่ะห่าดิอ่ะอะเลยพูดได้ชิไม่ผัดวูจ้ะอะคุดิตั้งหน้าတော့มั้ยตั้งหน้าอะบ้าหมอเคซินแน่ๆเลยไม่ผัดแล้วจ้ะเราไล่ไม่ผัดแล้วบ้าหมอบ้าจริงๆบ้าไม่ชื่อไม่ผัดแล้วจ้ะไล่ไม่ผัดแล้วโอเคกูอกลงตั้งหน้าดิติ่มล่ะဟုတ်တယ်ဟုတ်တယ်တွန်ဒီတီဗီဟုတ်တယ်စင်နဲ့အိုးရှင်းနေတာဖုတ်တယ်အကုန်ပြစ်ထည့်တာအဲ့ဒါဟုတ်တယ်အဲ့လိုအဲ့ဆိုတော့အဲ့ဟာရှိတော့ iPad 3လို့ရကျွန်တော်တကယ်တမ်းမလို3ပြ Monitor နဲ့တစ်ချိတ်လို့ရ iPad ကအကုန်လို့ရပဲနော်ဟုတ်တယ်ကျွန်တော် Monitor နဲ့တုံးတာဆိုဟုတ်တယ်အဲ့ကျွန်တော်ရှင်းတော့စဉ်းစားရတယ်ဒါ Mac OS ကတော့ Mac OS ပြတယ်လား iPad OS ကတော့ iPad OS အဲ့လိုတော့ရှိတယ်iPad ကအဲ့လို productivity အလုပ်အတွက်ကတော့အဆင်ပြေပါတယ်။နောက်ပြီးတော့ bro ကဟို CapCut နဲ့ edit လုပ်ရင်တော့ iPad မှာပို့ပြီးတော့ကြီးွားမှာပေါ့။ပို့ကြီးွားမှာနော်။ပန်နဲ့ပြင်တာပဲ။ပန်နဲ့ကောင်းလားမကောင်းလားလည်းမပြောတော့။အခုကျတော့ Final Cut ကိုအရင်ကြီးအသားကျရင်တော့ဟိုဘယ်ဟာဘလောက်ပဲကောင်းကောင်းအဲ့ Final Cut နဲ့မှာပဲလုပ်တော့တာ။ Final Cut နဲ့ mouse နဲ့ keyboard နဲ့ monitor နဲ့အဲ့ဒါမှမပိုင်အဲ့ဒါမလုပ်တော့။အကျင့်ပြတ်သွားတယ်။ဒီလိုက် MacBook မှာတော့မှဒီ 14 inch လောက်မှအဆင်မပြေဘူး။သေးလွန်းတယ်ဟိုတော့အဲ့လိုမပြေဘူးအခုအဲ့ဟိုအခုထွက်မဲ့ဟိုထွက်မဲ့တဲ့မှာအခုဘာတွေတွေ့လဲတင်အဲ့ဒါ product တွေတွေ့တယ်အခုအဓိက iPhone ပဲထွက်မဲ့လို့ထင်တာပဲ Mac တွေတော့ထွက်ပါမလားပြောတတ်ဘူး iPhone တင်အဲ့ဘော15ပေါ့အဲ့မှာတော့ဒီကကြားနေရတော့ USB C ပါမယ်ပေါ့နော်အဲ့ဒါပဲ USB C ပြောင်းမလားမပြောင်းမလားဒါပဲပြောနေချက်တာများတယ်ဆိုဒါပေမဲ့သူကတော့ပြောင်းအခု12 mini sorry 13 mini 13 mini ရတယ်အခုပြည့်နေတော့မယ်ဆိုတော့ထွက်တော့ထွက်ချင်တာထွက်ကြီးလိုက်မယ်ဗျာအေးကျွန်တော်လည်းကြီးတာအရင်ကြီးတော့မှာပဲအဲ့တော့ဆန်းချင်တယ်ဆန်းအောင်ဆန်းချင်တယ်အဲတက်ကလေးပဲဟိုကြည့်ကြည့်ပြီးတော့ဒီမှာလဲဟိုရှိတယ်ဆိုတော့ဟို Apple ဟိုအဲ source ရတယ်ဆိုတော့အဲ့ဒါဝေးပြီးတော့တက်ရှိုးလို့ရတယ်ကြည့်ရတော့ကြည့်ပါဒါပေမဲ့ပြောင်းမလားမပြောင်းမလားတော့မသေးကြသေးဘူးထွက်ပြီးတော့မှာပဲချက်ကြည့်ကြည့်တော့ကျွန်တော်လည်းအဲ့လိုပဲစဉ်းစားတာ generation တစ်ခုဟာနေတော့ပြောင်းကျင်တော့အဓိပ္ပာယ်တော့ရှိနေပြီဗျာ14သမားတွေကတော့14သမားဆိုကျွန်တော်ပြောင်းကျင်မှာပြောင်းတော့မှာကျေကအလုံးကမေ့တာလည်းလို့ရတယ်ဒါပေမဲ့အခုကကျွန်တော်တခုဟာတော့တော့ပြောင်းကျင်လည်းပြောင်းမပြောင်းကျင်လည်းပြောင်းမလို့ဒီတိုင်းထပ်ထွက်လာရင်တော့လည်းမပြောင်းတော့ကျွန်တော်စိတ်တယ်ပေါ့အခုကဖုန်းကိုကြတော့ဟိုကြဖုန်းကိုတိတ်သုံးနေမရှိဘူးဖုန်းကိုဟိုဗီဒီယိုလည်းတိတ်မရဖြစ်ဖုန်းကအဓိကကောင်ကဖုန်းခေါ်တယ်ပြီးတော့ message ပို့တယ်အဲ့လောက်ပဲအဲ့တော့ဘာဖုန်းမဆိုအဆင်ပြေဒါပေမဲ့ iPhone ကကြတော့ဟို Apple Mac နဲ့ကြတော့ဟို AirDrop တွေပါတယ်အဆင်ပြေတာပေါ့နော်ပြီးတော့ဒီမှာ copy ကိုဟိုမှာ paste လုပ်အဲ့လိုမျိုးတွေအဲ့လိုက်ရတော့ share မိုက်တယ်အ copy ဟုတ်တယ်အဲ့ဒီဘက်ကတော့မိုက်တယ်ကျွန်တော်ဟိုဟာကျွန်တော် computer မှာမြန်မာလိုမရိုက်တတ်ဘူးဗျာမြန်မာလိုရိုက်တယ်လားမြန်မာလိုရိုက်ရမယ့်ဟာတွေအကုန်လုံးဖုန်းမှာ AirDrop တွေရိုက်ပြီး copy လုပ်ပြီးဟိုဘက်ကို paste ဆိုရယ်ဩအဲ့လိုဘာလို့နှစ်ခုလုံးရိုက်တတ်တယ်နှစ်ခုလုံးမှာအဆင်ပြေတယ်ဒ
แต่แม่อะไรไม่ยาวโฟมมาหาใจโฟมมาหาเว็บไซต์เดี๋ยวเล่นนี่ไปคอปี้กูบี้โฮมาท็อปปี้สุดอะอะไรแชร์ใหม่เลยแอดกูใจแต่แม่ไอที่ iPhone 13 mini ตัวละว่าโอ้เต็มดอกเปอร์ฟอร์แมนซ์อะดอกมินิตัวละตีอะไรไหมแบตเตอรี่อะไรไม่แข็งแต่แม่ไอโฮแซมซุงเนี่ยตัวใหญ่ตรงนี้แล้วไอ S20 Ultra ตัวนี้ก็แข็งนะเออเปลี่ยนตัวแล้วเช่นเนาะนั่นลงอยู่อยู่ว่าเลย iPhone กดมาแล้วเช่นแซมซุงสตาร์ทเลยบ่อะไรไม่นักคุณจะเชนจ์ไปแล้วตรงเนี่ยအဲ့တော့တနေ့ကောင်ရှောက်သွားတဲ့နေ့မျိုးတွေဆို iPhone ကတော်တော်အဆင်မပြေဘူး iPhone သမားတွေကအဲ့လိုဒုက္ခတွေရအောင်ကြိုးတွေနဲ့အမနီးရတကဆိုင်ရှင်တွေကိုသွားမေးအသိန်းလို့ရလားမသိဘူးခင်ဗျအားခဏသွားမေးအဲ့လိုကောင်နေယူ iPhone သမားတွေဟုတ်တယ်စမ်းသောင်းကောင်တွေတော့မေးနေသူနေ့ရက်တွေပိုင်းမသွင်းတော့ဦးကောင်တွေက easy ပဲအဲ့လိုကျွန်တော်တို့ကနေ့ရက်တော်ဆိုးတာတော်တော်ဆိုးတာဘာမှပခံအောင်မီနီယာပို့ဆိုးမှာအဲ့တော့ဆိုကုတ်သွားပြီအဲ့လိုမျိုးကျွန်တော်တွားနေကြဆိုင်နေရပလက်ပေါက်တွေကျွန်တော်လွတ်ရနေပြီကျွန်တော်သူအရင်ရန်ကုန်မှာတော့ဆိုလို့ရှိရင်တော့နေရတကပါဝါဘက်ပါပါအိမ်မှာတော့မီးပြန်ပါဝါဘက်ထိုးနေရတော့ဒီမှာကျတော့ပါဝါဘက်ဘယ်မှာရောက်နေလဲမသိဘူးအပြင်တွားလို့ရှိရင်တွားခဏဒီမှာဟာအားမရှိဘူးဆိုလို့ရှိရင်အဲအဲ့ဒါနောက်ပိုင်းကျတော့အဆင်မပြေဘူးဆန်ဆောင်နဲ့တက်တုံးတယ်ပါဝါဘက်ဟိုကကျွန်တော်အချိန်မှာလည်းပါဝါဘက်မတုံးကြဘူးရတလားဒီမှာလေကျွန်တော်မတွေ့ဘူးပါဝါဘက်ရင်တခါကလည်းဘူးမှတော့မတော့ကျိုးနဲ့ပလက်ပဲကျူတူကျူသွားကြရအများတော့အပြင်ဘာဖြစ်လို့လဲမသိဘူးထိုးလို့ရနေရတော့နော်ပလက်ပေါက်တွေက free pay ရလေဘလို့ဟိုဘာလဲယထာဟိုကားဂိတ်တွေမှာတော့အာသွင်းလိုက်ရတော့ကားဂိတ်မှာပလက်ထိုးပြီးအာသွင်းလိုက်ရလေအဲ့တော့ပလက်ကျိုးပဲယူသွားကြတာများတယ်အခုတော့ဘန်ကောက်မှာအဲ့လို iPhone သုံးတဲ့လူများလားတခြား brand တွေသုံးတဲ့လူများလားအဲ့ဘလို့ရှိတယ်ချင်းနေဟိုမှာထားလိုက်ပါဗျာကျွန်တော်တို့ဆိုလို့ရှိရင် preference နဲ့ iPhone ကြောင့်တော့အရင်တည်နေရဗျာຕົງຕົງနေရဲ့လူတွေဆိုတော့တချို့ကြောက်အဲ့ system နဲ့မနေလုံးဝမသိဘူးအဲ့လိုမျိုးရှိရအဲ့လိုမျိုးများများတွေ့ရလားຕົງနေတဲ့လူတွေများများတွေ့ရလားဥပမာ AirDrop နဲ့ကူးလိုက်ရတော့ပါအဲ့လိုမျိုးတွေအဲ့လိုကြာတော့တိတ်တော့မပြောတတ်ဘူးဘာဖြစ်လဲဟိုတော်တော်ဘယ်လိုပြောမလဲဒီကလူတွေကအဲ့လိုဟို BTS တွေပါတယ်ပါပေါ့အဲ့လိုယထားပေါ်ပါကြည့်လို့ရှိရင်တော့အဲ့လို iPhone နဲ့ရှိတယ်တခြား high လည်းအဲ့လိုအစုံတော့ရှိတယ် variety မျိုးစုံရှိတယ်တော်ညာတွေကလည်းအဲ့လိုမျိုးစုံတွေတွေ့တယ်ဖုန်းမျိုးစုံကြောင်မျိုးစုံတော်တော်များတွေ့တယ်အကုန်တုံးနေတယ် US မှာကြာတော့ US ရဲ့ stats တွေဖတ်ရတာတော့အဲ့လို majority က Apple ပဲအဲ့လိုရေးတာဟုတ်တယ်ဒီကဟာတော့အဲ့လိုမဖတ်ဘူး research မလုပ်ဘူးတော့မပြောတော့ဒီမှာကတော့အဲ့လိုဟုတ်တယ် Apple တုံးညာဒါပေမဲ့ Apple တုံးမိမယ်လေဒီကလူတွေလည်းလူငယ်လောက်ပဲအဲ့လို feature အစုံတည်ရပြတလားလူကြီးရေဆို AirDrop မလုပ်တော့ဘူး AirDrop တော့မသိမလုပ်တော့ဘူးအဲ့လိုမျိုးရှိရပြီးတော့ဟိုဒီဒီရအောင်လည်းအဲ့လိုမျိုးဖုန်းမပြောင်းရင်မလဲဘူးပြတယ်အဲ့ဒါဘာထားလဲမသိဘူးဟောတော့ပေပြီးတုံးညာအဲ့လိုမော်ဒယ်အောက်လဲအများကြီးဟိုဒီတိုင်းဟိုလိုပြောရတာမဟုတ်မြန်မာတွေပဲနောက်ဆုံးဖုန်းနေကြီးပဲအကုန်လုံးတော့ကားရတာပေါ့ကွာမြန်မာတွေကြည့်လိုက်လက်ထဲမှာအကုန်လုံးပြောင်းလက်နေတာဖုန်းတွေအစ်စ်တွေအဲ့လိုပဲပြီးတော့အဲ့ဟောပြောအကူပြောအော်ဟို Apple Vision Pro အကြောင်းပါထူးလဲလို့ပါတယ်ပါတယ်ပြောချင်ရှိတယ်အဲ့ဒါလေအဲ့ကောင်ထွက်တာတော့ညတာကြာပြီဒါပေမဲ့ဘယ်မှလဲသူမှလည်းတော့လို့ပြတယ်မှားတော့မရသေးဘူးလား Pro တော့ US မှာမရောက်သေးဘူးလားကျွန်တော်ကြားတာအခုဒီဟာပြီးသွားလို့ရှိရင်မှားလို့ရပြီကြားတယ်ဒါပေမဲ့ဟုတ်မဟုတ်တော့မသိဘူး3999 3999ဟုတ်တယ် 3499 မဟုတ်လား3999မဟုတ်လားကျွန်တော်ရှင်း3999 3500အဲ့အဲ့ไอ้กองนี้ก็တော့ဟိုဥလေးတွေဥလေးอ่ะကျွန်တော်ထွက်တော့ကျွန်တော်လည်းဥလေးနဲ့ဖလော်ရီဒါမှာကျွန်တော်တူတူကြည့်ကြာไอ้ပွဲအရန်စိတ်လှုပ်ရှားရတယ်လားတော်တော်စိတ်လှုပ်ရှားကျွန်တော်အဲ့ဟာကြီးကဟာဘာကြီးလဲမော်နီတာလည်းမလို့တော့ဘူးညာအခုအိမ်မှာထိုင်နေနဲ့တော့ပိတ်ကားကြီးနဲ့ထိုင်ကြည့်နေလို့ညာအဲ့ကွာကြီးလားဘာကြီးလဲမသိဘူးအဲ့လိုမျိုးဆိုတော့တည်ဦးသူ့ဟာကြီးကကျွန်တော်နဲ့ဝေးနေတယ်ကျွန်တော်တို့လူငယ်မျိုးနဲ့တောင်မှဒါကြီးကနည်းနည်းဝေးတယ်လို့ကြီးခံစားတယ်စီရလဲဝေးရဲတော်တော်ဒါပေမဲ့ဒီမှာကတော့ဟို credit နဲ့ဝယ်လို့ရတယ်ဒီဘာမှမဖြစ်တာအဲ့ပါပေါ့ဒါပေမဲ့လည်းအကွာအဲ့ဒါဝယ်မဲ့အစားတော့ Mac ဟိုဒီ Mac Studio အကောင့်သားတွေပါလဲဝယ်လို့ရတယ်အဲ့ဒါသွားရှင်လို့တော့လည်းမရအောင်သူကတော့ experience အတိကောင်တော့ဒါပေမဲ့တခုရှိတာတယောက်ပဲခံစားလို့ရမှာအဲ့ဒါတော့နည်းနည်းမမိုင်တခုဝယ်လိုက်တယ်အများကြီးသူကကြော်ညာပြီးတော့အခုမထွက်သေးဘူးဆိုတော့ဘယ်တော့ထွက်မှာလဲတော့တတော်လောက်တနေ့တော့တနေ့တော့မရှိသေးဘူးနော် sorry လာပိုင်းပဲကြည့်အောင်မယ်နော်လာပဲရှိအောင်ဂျုံကထွက်တာဂျုံတော့ကကြောင်ညာအာ3-4လကစမ်းတော့ဂျုံလာစမ်းတော့ကြည့်ညာအဲ့ပေါ့အစားထွက်ပြီးတော့လောပါအဲ့လိုဝယ်လို့ရနေပြီဒီပိုင်းတော့ထည့်နေဒါပေမဲ့အခုတိမထွက်သေးဘူးဆိုတော့နည်းနည်းလေး height ကလည်းညော့သွားတော့ပြောသူပြရဲ့ feel တွေတိတ်မတွေ့တော့ပြီညော့သွားပြီဟုတ်တယ်ပြောကြတော့
အဲ့အဲ့ကြောင့်မလို့ကျွန်တော်တို့လည်းဝေးတယ်သွားတာကျွန်တော်တို့ဓာတ်ကြီးကိုဘယ်လိုသုံးရမလဲမသိကျွန်တော်ပုံဖော်လို့မြောက်မထားလိုက်တော့ iPad ဆိုကျွန်တော်ပုံကောင်းတယ်မှာ product တွေပေါ်လာ iPad လေးနဲ့ငါအဲဟိုကျွန်တော် iPad လေးနဲ့ရုပ်ချင်ကြည့်နေတဲ့ဟာလေးကျွန်တော်ကောင်းတယ်မှာပေါ်လာအဲ့လိုမျိုးပေါ့တင်မလားအဲ့လိုပုံဖော်လို့မရဘူးအဲ့ product ကဘာလို့ရမှာကျွန်တော်အဲ့လိုကြီးနဲ့ပြီးတော့အဲ့လိုကြီးလဲအခုဈေးနဲ့ဆိုမြန်မာငွေဆိုသိန်းအဲတော့သိန်း120လောက်ရှိပါတယ်120လောက်ရှိပါတော့ကျစင်ဈေးရအမဒါရတယ်အခုအဲ့ခုံမှာအခုအဲ့ခုံမှာလာထိုင်ပြီးကြည်နေဘေးကနေအမလာမေးဘလို့ကြီးလည်းမသိဘူးရတယ်လားဘာကြီးလည်းမသိဘူးဘလို့ကြီးလည်းသူလည်းမကြည့်ရဘူးရတယ်လားအခုတယောက်တည်းကြည်နေအဲ့လိုကြီးဒါပေမဲ့ bro သူလည်းတက်ကိုလည်းတက်ပြီးလို့ရှင်နှစ်ယောက်လုံးကို share လို့ရပါဘူးနောက်ပိုင်း line လာအောင်ပေါ့တင်မလားဟာကိုအဲ့ဒါကြီးတော့ကျန်းတော့အဲ့ဆိုရင်နှစ်ယောက်လုံး DH experience ရမယ်ဟိုကနေတော့တူဘာလဲ black mirror လी banner smash တိလားအခုကြည့်ဘူးလား Viber ရမ်းဒီ episode ရှိတယ်မကြည့်ဘူးအဲ့ဒီဟိုကလေးတက်လိုက်တယ်အဲ့ဒဲဝင်သွားတာ game name black mirror အဲ့ episode တစ်ခုရှိတယ်ဟိုက Netflix မှာတော့ကြည့်လို့ရ black mirror striking viber အဲ့လိုရှာကြည့်တဲ့ပေါ်လာလိုက်မယ် striking viber ဆိုတဲ့ဟာအဲ့ကောင်သူတို့နှစ်ယောက်တငယ်နှစ်ယောက်အဲ့လို game ဆော့ကြတာဟိုတည်းမှာအဲ့လိုမျိုးအဲ့လိုမျိုးကြီးอ่ะမသိဘူးကျွန်တော်အရင်တည်းကအဲ့ကြီးကိုမကြိုက်ဘူးဒီပါဗျာအဲ့ဈေးကြီးကြီးနဲ့ဘာကြီးနဲ့ဘာသူတို့တယောက်ယောက်ကတစ်ခုခုသုံးပြလိုက်ရင်တော့လည်းကြံ့ရင်ကြိုက်ပါမှာပေါ့မပြောတော့ဘူးအဲ့ပေါ့အခုကတော့ဟိုသူက concept ပဲရှိတယ်ပြီတကယ်လည်းလူတွေမသုံးကြတယ်ဆိုတော့ကိုယ်လည်းမပြောတတ်ဘူးဒါပေမဲ့မပြောနိုင်ဘူးနောက်တစ်နှစ်လောက်နေလို့ရှိရင်ဟာဒါကြီးက share ပဲဘာလာတော့ပါဟာ share ပါ personal နဲ့အမြင်ရကြိုက်လားအဲ့ဒါသူကြော်ညာတဲ့အလျောက်ပေါ့နော်ကျွန်တော်နားလေတဲ့လောက်အထိ personal နဲ့မြင်ဟိုကြိုက်တီဖြစ်စေမကြိုက်တီဖြစ်စေဒါလာဒီ future ကဒါပဲလာအောင်ပဲဆိုတော့ဒီ i wearable ကလာလို့လာမှာပဲဆိုတော့ဟိုအခုကတော့အရင်ထူပြီးတော့ကြီးရတယ်လို့ခံစားရတယ်ဗျာဒါပေမဲ့တဖြည်းဖြည်းနဲ့တော့တစ်ချိန်ချင်းကျတော့ဒါတုံးဖြစ်မယ်လို့ထင်တာပဲနောက်9နှစ်နောက်6နှစ် maybe ပေါ့အဲ့လောက်ဆိုရင်တော့ဝယ်တုံးဖြစ်မယ်လို့ထင်တာပဲမပြောတတ်ဘူးဆိုတော့ generation တစ်ခုဖြတ်လိုက်လို့ဖြစ်သွားတာပေါ့ smartphone တွေကိုလည်းနောက်ဆုံးကျတော့လူကြီးတွေလည်းလာကင်လာရတာပဲစတဲ့ကတော့နင်တို့ဖုန်းတွေပဲပို့နေတာပဲဘာဖြစ်နေကြပြီအခုကျတော့တို့ကဖုန်းတွေပို့နေချေပို့နေตัวเว็บปุ๊นะโกเรน่ามาไม่รู้อ่ะแม้จิได้เลยจริงๆตัวแต่ตัวอ่ะเปลี่ยนไต่ท่าดิซะกูกูอ่ะไม่มีไม่ได้อ่ะตัวไอ้เหล่าမျိုးตะบองမျိုးชิดตาอ่ะเนาะไอ้เหล่าชิดตาอ่ะป่ะเราเนี่ยกูดาญีโหเล็กขันแล้วไม่เอาถ้าเราญาติเราเจเนเรชั่นเนี่ยจ้าแล้วฮะตัวพวกจ้าฉะแม้บาญา Ready Player 1หรือเปล่าหรือถ้าမျိုးนี่นโกเรียดีไมซ์เซตดิวินเนี่ยอ่ะป่ะเนาะเราตัวไอ้เหล่าမျိုးผิดตามาทีนะเราเจเนเรชั่นแกปก็ซ้อๆอีผิดตัวละป่ะกูเราเนี่ยนานมาตะแกงเปียงแกปหลูเปียวหลูยาเราอยู่เนี่ยနော်တကယ်ကျွန်တော်လက်ခံလို့မရတာကြီးဟိုဟုတ်တယ်အဲ့လိုမျိုးဖောင်နေကိုမသိဘူးအဲ့ဒါကြီးအဆင်မပြေဘူးဒါပေမဲ့အကုန်လုံးတော့အဲ့ဟို rush လောက်ကြပြီးတော့9နဲ့6နဲ့လောက်ဆောက်လိုက်ရင်တော့တော်တော်ကြီးတွင်ကျဲသားမယ်ထင်တာပဲပထမဆုံးထွက်မဲ့ version တော့မဝယ်ဘူးဘာဖြစ်တော့အစီအပြေမှမဟုတ်ဘူးတခြား app support လည်းရှိတာမဟုတ်ဘူးဝယ်မှာမဟုတ်ဘူးအဲ့ bug တွေပါအများကြီးထွက်နေမှာအဲ့တော့အဆင်မပြေဘူးဆောက်အောင်ပါပဲဟုတ်တယ်တခြားတွေအဲ့ကောင်တော့ဆိုတော့အဲ့ AI ကိစ္စကလည်းရှိရရှိအကိုကအခုဟိုကအကိုကအခုအဲဘန်ကောင်မဘာလုံးចောင်းတက်တာចောင်းတက်တာចောင်းကဗီဇာအတွက်ပဲတက်တာတကယ်တမ်းကျတော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်မှတ်မိပြီဟုတ်တယ်အကိုចောင်းနေပါအဆိုင်မှနေပါလောက်ရတာပေါ့အဲမလောက်ရဘူးဒီလိုပဲဟိုចောင်းကဟိုလေ Thai language school တဘောမျိုးပဲဆိုတော့သွားတယ် Thai သာတင်တယ်ไอ้จ้องตั้วน่ะล่ะดิ iPad เนี่ยแปนเนี่ยอยู่อ่ะโหท้ายสาดิโอ้แปนเนี่ยยีอ่ะเออลุบผิดเลยเนาะเสียผิดเลย iPad Pro เนี่ยโหว่าผิดไปแล้วสรุปลุบผิดไปเราก็จ้ะไอ้ assignment นี่ลงว่ะดิเรา assignment ลงว่ะเราเนี่ยไอ้ตัวโห language นี่ตัดชื่อมันตัดတော့ว่ะ essay ยีค้านเลยเปีย essay ยีค้านเนาะเราก็တော့บ่ผิดเลยสรุปอันเนี่ยมาตะเกยยีได้กองอ่ะอ่ําแน่ซုံအဲ့ကျွန်တော်ကိုရွေးနော်ကိုရွေးကျွန်တော်ညီတော်ကကြောင်းတက်နေအဲ့ information ကျွန်တော်တာဝန်ခံတယ် midnight အမတကယ်ရေးထားတဲ့အဲ့မှာတကယ်ရေးလာတဲ့အကောင်ကအမှတ်အနည်းဆုံး AI နဲ့ချတဲ့အကောင်တွေက99နဲ့98တွေပြန်လန်ထွက်နေတာဒါပေမဲ့အဲ့မှာညံကောင်းရင်ကောင်းတဲ့အကောင်ဆရာပဲဗျ AI နဲ့ချဆိုပြီးတော့ဟိုအလုံးမလုံးပဲနဲ့တော့ဟိုတင်မှာတင်ကန်နေကြမှာဘတ်တို့ AI ရေးခံပြီး copy paste ဆုံးတော့ခံပေါ့ကွာကိုအဲ့လိုမျိုးဆိုတော့မိတယ်အဲ့လိုမျိုးကတော့မိတယ်သူတို့ကစစ်တော့စစ်တယ်ဒါပေမဲ့စစ်ပင်မဲ့โอ้ลูเย AI เนี่ยป้องวันน่ะตรุไม่ได้สิโลไม่ได้เราเราญานญานน่ะ AI เนี่ยทั้งคู่ป้องวันไม่ได้เราก็บลูญานญานน่ะเลยสรเรากวยบอร์ดตัวบารู้ชื่อเลยครับ Power Freezing 2ดิเออดีสร AI ของตัวเราก็สะเยคายเนี่ยก็ถ้าเราลุกขึ้นได้หาวเนาะเปล่ากันกันไอ้เปล่าเลยป่ะถ้าบอกขนาดไม่เปล่าเดี๋ยว Now episode มา Now episode มา Now episode มา AI จะเปล่าเออจอญาอีกเท่าไหร่ว่ะเก็บกันเลยท่าๆไปนะแน่ๆเลย Now episode มาโหโหโหดีๆๆนี่ท่าแก
AI အဲ့မဆိုတည်တက်လာပဲဆိုဟုတ်တယ်အဲ့ဟာနဲ့ကျွန်တော်ကအဓိကကျွန်တော်ကြောင်းမှာကျွန်တော် AI ဘယ်လောက်ထိဟိုဘယ်လောက်ထိကြီးဆိုးနေလဲဒါပေမဲ့အဲ့ကြီးဆိုးနေတာတွေကဟိုကျွန်တော်တို့ကဆိုးတဲ့ effect တွေပဲလာမှာလားကောင်းတဲ့ effect တွေရောပါသေးလားဆိုတော့ကျွန်တော်ပြပြမယ်လူတွေထင်သားသလိုတော့မဟုတ်ဘူးဟာဒီကောင် AI နဲ့ဟိုဘာဖြစ်ပြီးတော့ဘွဲရလာတဲ့ကောင်ပါညာဆိုတော့အဲ့လိုတော့မဟုတ်ဘူးအဲ့ဒါတော့မှားနေတယ်အဲ့ဒါအကြောင်းပြချက်တက်တက်ပဲအကြောင်းတက်တဲ့လူတွေအကြောင်းပြအကြောင်းပြချက်အဲ့ဒါအဲ့ကျွန်တော်အဲ့လိုပြောတာပေါ့နော်အခုလောဆိုတော့ဒါအဲ့လိုပြောခြင်းနဲ့ဒီလေပေါ့ဒီလေပေါ့ကျွန်တော် now episode မှာကျွန်တော်ကထုံးတဲ့အတိုင်း1007လာလာကိုကျွန်တော်နံပါတ်ရှိတယ်လေအမှန်မီတော့105လာမသိဘူးဖနထုံးမှာနော်ဖနထုံးမဲ့ reference ကိုတိတယ်လို့ရှင်အဲဖနထုံးတဲ့reference ကိုတိလို့ရှင် comment တစ်ခုရေးခဲ့ဘာရေးခဲ့ကောင်းလဲcomment ကိုညီခဲ့ပါအဲ့ reference ကိုနားလည်ရတယ်လို့ရှင်နားမယ်နားလည်ရဆိုလို့ရှင်ဘာအဲ့နောက်ဆုံးပိတ်နောက်ဆုံးပိတ်တစ်ခုလောက်နဲ့ပိတ်အောင် Apple ကြောင့်နေပဲပေါ့ Apple ကြောင့်လည်းကိုမေးတာရှိတယ် Apple ကကင်မရာထွက်လာမယ်လို့ထင်လားကင်မရာတည်တဲ့ကင်မရာတည်တဲ့ထွက်လာရင်တော့သုံးမလားကျွန်တော်အဲ့လိုမျိုးစဉ်းစားဘူးကြည်လားအနည်းဆက်ဆုံးဖြစ်နိုင်ရည်ရှိတာကလေဟို action camera ထွက်လာနိုင်တယ်ကျွန်တော်စိတ်ထဲမှာထင်တာ action camera တစ်ခုခုဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုတော့အကွာစဉ်းစားကြည့် camera လောကဗျာဒီကောင်းနေဝင်ရင်လဲကျွန်တော်ထင်5ဖို့မလွယ်ဘူး action လောကဖြစ် action camera လောက Apple A5 လို့ရတယ်ကျွန်တော်ထင်တာပေါ့နော် marketing သဘောတရားအရာဘာလို့လဲဆိုတော့အခုလက်ရှိ action camera မှာအကျန်းဆုံးကောင်တွေကြည့်တိုင်းဘာမှမဟုတ်ဘူး Apple ဝင်လုံးရယ်ဒါပေမဲ့ Insta 360ဘာလို့လဲ share ချင်ရနေတယ် GoPro 11 GoPro ဝင်လိုက်တယ်ဆိုရင်ဒါပေမဲ့ GoPro ဝင်လိုက်တယ်လို့ဘာလို့အဲ့လိုဖြစ်နိုင်တယ်အဲ့လိုလည်းဖြစ်နိုင်တယ်တခုခုကောက်ဝင်မှာ Insta ကိုဝယ်ထားတော့နည်းနည်းပုံနှီးဆက်တယ် GoPro ဝယ်ရတယ် Insta က China မလားဟုတ်တယ်ဟုတ်တယ် China ဝယ်ပါဗျဒီကောင်းလေးဝယ်လို့မရတော့ထင်တယ်သူတို့ positive တွေပါတယ်ညာနေလာမယ်နဲ့လူလဲအဲ့လိုတော့ရှိရယ်နော်ဒါတိဘူးကျွန်တော်ကအဲ့လို GoPro လည်းနေတော့နေကြတာပဲအဲ့လိုစဉ်းစားအဲ့လိုစဉ်းစားကြည့်ရင်တော့လည်းဟုတ်တယ်ဒါပေမဲ့အကို GoPro ကြတော့ဟိုသူတို့နည်းနည်း strong ဖြစ်တဲ့ဟာကြတော့ရောင်းမှာမလားလို့စဉ်းစားတရုတ်တွေကတော့ရောင်းတယ်ပြောနေတရုတ်တွေကပျော်ပျော်ကြီးရောင်းတယ်အကိုအဲ့လိုမျိုးလို့ဝယ်ရောင်းမှာဟိုကမဝယ်လို့အဲ့လိုရှိတယ်အဲ့လိုဆိုတော့အဲ့လိုဖြစ်နိုင်တယ်ကျွန်တော်စဉ်းစားကြည့်ရအောင်နော်အဲ့လိုမျိုးဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ပျော်တရားကြီးဟိ Apple တည်းကြီးနဲ့ဟုတ်လားမာဒါ action cam ကြီးရတာဆောင်းကျန်းတဲ့ဟာကြီးဟို you know Apple car တွေပါတယ် render တွေပါတွေ့တယ်ဒါပေမဲ့အဲ car ထုတ်ပါတဲ့စားလို့ရှိရင် camera တွေပါတယ်များအရင်ထုတ်နိုင်မလားလို့ပေါ့စဉ်းစားကြည့် camera တော့ဟုတ်မဟုတ်အကိုထားလိုက်ပါအကိုထုတ်မယ်ဆိုဘူးဘာထုတ်မလဲ camera ထုတ်မယ်ဆိုလို့ရှိရင်ဘာဟို mirrorless ထုတ်မလားဘာထုတ်မလဲဘယ်သူတွေကိုတာဂက်ထားမလဲဘရိုပြောသလိုဆိုရင်တော့ဟုတ်တယ်เนาะအဲ့ဒီဟို action camera လိုမျိုးထုတ်มาပဲပြင်ပါဘာလို့ဒီကောင်တွေက lens တွေပါထပ်ထုတ်มาအဆင်မပြေဘူး lens တွေရော mount တွေရောဘာတွေရောဘယ်သူမှလည်းအဲ့လိုကြီးဆိုရင်ကနေ apple lens တွေဝယ်မယ်ဆိုရင်ဘယ်သူမှတော့ပြောင်းမယ်လို့ထင်တယ်ဇလန်းတွေအများကြီးပဲသူ base လို့လေဗျာတလား apple ဟုတ်တယ်တော်တော်ကျန်းတာတော့မှန်တယ်ဒါပေမဲ့ဟိုသူများလောကတော့သွားရှုပ်လို့မရဘူးဗျာဟိုကောင်တွေကသွားတော့သူရှိပြီးသားဒီလို action camera တော့ဘာလို့ဖြစ်ဖြစ်ပေါ့အခုအဟိုဖုန်းတွေကကောင်းတယ်ဆိုတာကဒီဟို AI နဲ့ပြီးတော့ဒီ computation နဲ့လေးတက်မလားနောက်က background တွေကို subject ကိုခွဲပြီးဝါပြီးတော့ပါတော့အဲ့လားတွေကဒီ Sony တို့ပါတော့ဘယ်ကင်မရာမှမရဘူးလေ computation နဲ့ photography မရတယ်ဆိုတော့အဲဘယ်လိုပြောလဲမျိုးအဲ့လို action camera ဖြစ်ဖြစ်ပေါ့နော်အဲ့လိုကင်မရာတည်တယ်ဒါမှမဟုတ် fixed lens လေးနဲ့ပေါ့တက်မလားအဲ့အဲ့လားလေးနဲ့မှဟို computation နဲ့လေးပါ preset ပါခါတန်းအုပ်လို့ရတယ်ပြီးတော့တခါလဲဟိုကနဲ့ချိန်တရားနဲ့ချိန် facial နဲ့ချိန်တန်း upload လုပ်လို့ရပါじゃအဲ့လိုမျိုးထွက်တာမျိုးဆိုတော့မိုက်မယ်နော်အဲ့လိုထားတယ်ဟုတ်တယ် cloud နဲ့ချိတ်ထားရတယ်ဘာလို့ဘာလို့ကျွန်တော်အဲ့လိုအတွေးဝင်လာတဲ့တော့အဲ့ mini တွေထွက်တဲ့အချိန်မှာဝင်လာတာအဲ့ mini ကဖုန်းအခုဖုန်းဆိုဒီမှာအသေးဆုံးပဲဖုန်းကတော့ထားရပါတော့ဗျာကင်မရာတစ်ခုအနေနဲ့ကျင်လာတော့တော်တော်သေးတယ်ဒါပေမဲ့သူကထွက်လာတဲ့အဲ့ video quality တို့ camera quality တို့ကတော်တော်ကျန်းတယ်ဒါတော်တော်သေးနေပြီဗျာတလားဥမာ pro max ကျန်းတာကျွန်တော်က obvious ဗျာဖုန်းကြီးရဗျာသူမှထည့်ပြန်နေတာ space အများကြီးပဲ mini ကျတော့အရန်ဟိုဖြစ်တယ်အဲ့ဒါတော့မှတကယ်ရရင်တော်တော်ကျန်းတယ် 4K 60ဆိုလို့ရှင်အဲ့လိုမျိုးဆိုကျွန်တော်စဉ်းစားကြည့်ရအောင်နော်ပြောလို့တော့မရဘူးမဟုတ်ရင်လည်းအကိုကနပြောသေးတယ်မျိုးဟုတ်တယ် action camera တွေဘာတွေပါလူတွေမဝယ်တော့လောက်အောင်တခုခုဖတ်လာရင်တော့လည်းမပြောတတ်ဘူးခေါင်းတင်က action camera တော့မဟုတ်ဘူးဒါပေမဲ့အဲ့ဒါမလို့တော့ GoPro တွေပါမလို့တော့ stabilization လည်းကောင်းတယ်ဘာညာ GoPro အဓိကကောင်းတာ stabilization ကောင်းတယ် durability ကတော့
အရင်ဟိုမှာဖြစ်ဒီကောင်းတော့ကောင်းတယ်ဒါပေမဲ့ကျွန်တော်ဟာ screen square ဝိုင်းဟာလားပြုတ်ကြပါ screen square ဝိုင်းပြုတ်ကြပါဒါပေမဲ့ဟိုအခုဟို actual camera မှာတော့အခု hot ရတာ insert 360ရတာအဲ့ဒါတော့တော်တော်မိုက်တယ်အဲ့သူ hot နေတဲ့ဟာပုံစံကိုကြည့်လို့ချင်းသူက software နဲ့ပါအခုပြောသလိုနောက်ပိုင်းဟာတွေပါတယ် GoPro ကအဲ့ဒါလုံးလို့မရဘူးရိုက်လို့ပဲရတာရိုက်လို့ပဲရတာကို scale နဲ့ပြန်လောက်ရရင်ရတယ် GoPro scale ကို scale တော့ပါဟိုကောင်ကလူတွေက scale မလို့တွေကြိုက်တယ် sound လွယ်တွေကြိုက်တယ်လူတွေကအဲ့ဒီ electronic device တွေမှာပြင်းလို့အဲ့တကယ်တော့အခုကြည့်ပါလားလွယ်အောင်လုပ်ပေးထားရဗျာဒါပေမဲ့တိုင်းတီးပြီးပဲရဘယ်သူမှမပြောဘူးအဲ့ဒါမသိဘူးအဲ့လိုအဲ့လိုရလားဟုတ်တယ်လေဟိုတန်းဒီပဲရလို့ရှင်အော်အေးဟုတ်တယ်အေးအဝိုင်းနဲ့ရလို့ရှင်တန်းဒီပဲထွက်တာဟုတ်တယ်ဟုတ်တယ်တန်းဒီပဲရလို့တပြောရင်တို့မသိဘူးလားဖိုးကင်တဲ့တန်းဒီဘယ်လိုကွာလဲမသိဘူးသိရတူတွေကလူတွေက GoPro ပဲတုံးတယ်အေးအဲ့လိုမျိုးအဲ့လိုမျိုးကွာတယ်အဲ့တော့လွယ်တာကိုလူတွေကကြိုက်တာလွယ်အောင်လုပ်လေရတယ်ပဲအဲ့တော့အခုပြောသူကပုံဖြစ်နိုင်တယ်အခုပြောသူနောက်ကဇလန်းနေနဲ့ချိန်ပြီးတော့ marketing ပေါ့သိရမလား app marketing ကတော့မကနေမလောက်ဘူးဒါပေမဲ့လုံနေတာအဲ့ပဲအဲ့လိုမျိုးဟာရှိတယ်ဒါမျိုးဆိုတော့အခုဒီဒီဘက်မှာလာမဲ့ event မှာကင်မရာကြီးချိန်ညာနိုင်တော့ share ပဲပြောပြီးကင်မရာတည်တဲ့တော့ဘာလို့ထားလိုက်တော့ share ပဲကင်မရာစီးတယ်အခုက surprise ဆုံးပဲထင်လားပြောလို့တော့မရအောင်နော် vision pro တော့လည်းအဲ့လိုကြီးထွက်လာအဲ့လေပေါ်ကနေထွက်လာဘယ်သူမှလည်းမသိ app ကတော့ဘယ်သူမှမပြောဘူးဟုတ်တယ်ဟုတ်တယ် 15 ထွက်မယ်ဆိုတာလည်းထွက်ချင်မှလည်းထွက်မှာวันถ้าเราบอก16นี่บาไปพี่เหมือนกัน9น่ะมันไม่ใช่ดิบอกอะล่ะจ้ะแล้วตู้มาตู้โหบาเลยชาแบรนด์นี่เนี่ยมันผีดอกแล้วจ่ายแล้วจ่อเลยตาบาเก็บเต็นท์ถั่วมาบาก็เสร็จโหลจ่ายๆก้าวมาเลยเราอะกูดีเฉยอ่ะตะเกเรนเนาะเปาะจ่ายก้าวมาไอ้อ่ะมีบานี่ก็เสิมชันตาเสียอะกองตรงเฉยป่ะเนาะเราเลยอะกูบาเลลุๆมาไม่ดียังเป็ดจั่นไงเนาะเลยไลท์เดย่ามาเป็นไม่ตัดหน่อยเอาละตัวดีหาเนี่ยเราก็เอาลงเนี่ยดูดิဖြစ်တော့ကျွန်တော်ဆိုရင်ပေါ့เนาะကျွန်တော်စဉ်းစားတာပေါ့အာကင်မရာနဲ့လုံးလုံးနေရဲ့လူဆိုတော့အရင်ပြက်ကြံငယ်လို့စဉ်းစားတော့အရင်တိတ်မကွာဘူးဆိုရင်တော့ဟိုမှာဖြစ်ပါဘူးပြီးတော့ဟိုကျွန်တော်ခဏတခုတော့ပြောကြင်တော့ဟိုနောက်ဆုံးပိတ်ခံดิဒီမှာ GoPro ဘာလို့ क्वे ွားလဲဆိုတော့ကျွန်တော်ခေါင်းထဲကပေါ်လာလို့သူကဒီလိုဖြစ်သွားတယ်တောင်းပါမသိလားဩတိတိလေးပေါ်တော့လားကွဲသွားတာကိုကြည်သွားတာတော့ဘာဖြစ်လဲဆိုတော့ကျွန်တော်ဒီ tripod သွားတုံးတာအဲကျွန်တော်ဘာအမားကြီးမှာမှာယူကန်စီဘာဖြစ်လို့လဲယူကန်စီကိုဆက်ထုတ်လို့ရတာဟာဩဝီးဆက်ထုတ်လို့ရရရဟာဒီကောင်အောက်မှာ base မှာဒီလိုမျိုးကျွန်တော်ကားပြီးတော့ထောင်လို့ရရရအဲအဲ့လိုထောင်လို့ရတယ်အမြင့်ဆုံးအမြင့်ဆုံးထောင်လာတာကိုလေတိုက်တော့မခံနိုင်ဘူးtripod error tripod error เนี่ยไอ้อะไรอยู่ย่าอยู่จนเราติดมาทุ่งตันได้กล้องทาเก็บพี่แล้วกูอ่ะมาชอบตัววงสุดปุ๊บจ้ะว่าแต่คราวนี้ตันกวยว่ะพี่ว่ะสอไอ้ tripod นี่นายมาเหมือนเนี่ยอะเปล่าดานี่เว้ยดาเดียวนี่ไปตรงเลยโจบีเนี่ยอ่ะ 3K 1K ถ้า 3K เว้ยฮะ 3K เนี่ย4ดอลลาร์ပြတော့တက်အဲ့ဒါမဲ့အဲ့ဒါ GoPro ကြောက်အဲ့ဒါတော်တော်အဆင်ပြေတာဗျာတလားပြေတယ်လေတလောက်လေးအဆင်ပြေတယ်โอเคတယ်ကျတဲ့နေချိတ်ခဲ့လို့ရအောင်နော်ဆက်ပြေတယ်ဒါလေးက GoPro ကြောက်လဲကျွန်တော်နောက်တည့်ရတော့ပြောစရာရှိတယ် GoPro ဘာဖြစ်လို့အဲ့လိုမျိုးလူတွေကဝယ်ပြီးတော့ GoPro ဝယ်ပြီးတော့ဘာလို့ Super View ကြီးနဲ့ Vlog ရိုက်ကြတာလဲကျွန်တော်စဉ်းစားလို့မရဘူးကျွန်တော်လည်းရိုက်ခဲ့ဘူးလေကျွန်တော်ရိုက်ခဲ့ဘူးလို့ကျွန်တော်သိပါတော့ပြောပြတာမလို့ဥရတာဟုတ် GoPro မှာ linear mode ရှိရယ် linear နဲ့ရိုက်ကြည့်တယ်အဲ့ GoPro ရဲ့သေးတဲ့ဟာကို advantage ယူလို့ရတယ်အဲဒီကအဲ့ဒါမျိုးပြောင်းတာပဲဒါပေမဲ့ဘာလို့လူကငါလည်းရိုက်ကြည့်ရောကျွန်တော်ရိုက်ကြည့်ရောအဆင်မပြေဘူးကျွန်တော်ယုံကြည်ကျွန်တော်ပြန်ကြည့်ရပြက်ပြက်ကြီးရတာဒီလိုတကယ်ဟုတ်ရတယ်ပါလို့ရိုက်တာတော့မှန်ပါဒါကိုသိပါဘူးဒါကိုရိုက်ချင်လို့လားပါလားတော့ဒါပေမဲ့လူကအဲ့ပုံကြီးထွက်နေလို့Now episode now episode now episode မှာအချင်းကင်မရာကြောင်းပြောကြအောင်အဲโอเคทีนี้อ่ะเดี๋ยวเราไปบ่เนาะ109โอเค109ဖြစ်သွားပြီโอเคအဲ့တော့စကားပြောကြာကျွန်တော်တို့နှစ်ယောက်ရဲ့ Apple အမြင်เนี่ยတော့ပဲပေါ့เนาะအဲ့တော့ Apple เนี่ยပတ်သက်ပြီးတခြားဘာတွေဆွေးနွေးချင်တယ်ပေါ့ comment တွေမှာလည်းရေးခဲ့ပြီးပါကျွန်တော်လည်းဖတ်ပြီးတော့အဲနည်းနည်းနိုင်ဆွေးနွေးကြမယ်ပြီးတော့နောက်ပတ်တွေကြာလို့ရှင်ကျွန်တော် AI အကြောင်းတွေပြောမယ်ပြီးတော့ဟိုအခုဟိုကကျွန်တော်မေးများရဲ့ဟာတွေဒီနိုင်ငံတွေအကြောင်း
อืมใจลามใจได้ยาวเจ้าเราแม่นเจ้าไม่เปลี่ยวจริงอย่าบาลูจะเปลี่ยวด้วยเช่นเจ้าเราลูมงมีอะไรวะเนาะเนาะลูมงมีอะไรเราไม่เปลี่ยวเราเปลี่ยวจริงทำไมเปลี่ยวจริงอะไรเช่นนี้เราเปลี่ยวมาวะเนาะอะไรสิวะโอ้ยโอโอ้้ยยังเนาะว่าปกติมันนี่บอกเจ้าเราอเมียนบอกเปลี่ยวมาวะเนาะเปลี่ยวเอ็นชาได้จองนี่ไปเจ้าเราเปลี่ยวดูยาเปลี่ยวจริงเลยอืมอืมเจ้าเอ็นชาใช่ไหมคัดแค่เพียงเดียวดีในงานนี้ซิสเต็มนี้เจ้าอะไรไม่ใช่ส่วนไอ้เปลี่ยวจริงเลยเปียกูไปสิเจน่าฮะยย้าายดีกว่าไหอมันนเัน้าะนเลยเปียวไหมเปียวก็รู้โซยี่ห้าได้หาเลยสิสรุปอเมียอู้เปลี่ยนลาတော့มั้ยကျွန်တော်နှစ်ယောက်သားနှစ်ယောက်လုံးအားသွားပြီဆိုတော့နှစ်ယောက်လုံးပြန်ပြီးတော့အဲ့လိုပုံမှန်လေးပြန်ပြီးတော့ဒီ VFN ကိုတင်ဆက်မယ်ပေါ့နော်အဲအဲ့တော့ follow လုပ်ထားကြပါ subscribe လုပ်ကြ subscribe လုပ်ထားကြပါစကားတော့မကြည့်တော့โอเคว่ะอารมณ์ okay ดีပါนะเดี๋ยว thank you นပะါအားလုံးပဲตะดา bye bye